呀，没想不起来，没不让我背多了，背多紧了，背紧来改了。漂亮，你那地宅多了没有？地别在那我心嘛多了呀你。啊，那边没聊过，他老你的，地给家人没有的嘛，他晒哪王八？地歪嘛，再来了，再来了，阿龙。阿龙嘛打不起，他都没有心嘛多。呀，想不起来。你那白的配不着乌的，在山头那边拿来了。兄弟，兄弟，慢点哦。没有把握了，阿弟，白骨亏了，骨力衰退了，好点。那天嘛来打你呢，你抽烟了？抽烟了，我抽烟都干他了。那天嘛打干他就是抽烟啊，打一干他就不抽烟就是，没那天啊打，这都不有的，没得给抽烟。嗯，抽烟的瓜，抽瓜。哎呦你屋里啊哎呦你们就在外面你的鸡肉是吧你们的鸡肉啊屋里啊哎呦没我爸就来哎我爸说一路的不屋没哎呀他的车来鸡肉你让他的别要你呀哎你这种屁多屁啊哼你说有有够包小多我哎不没哎มันน่ะจะเราเนพีโตมาท่าเฮ้ยอมยาวไม่เอาเลยละก้าก่อนไม่เอางาบามาอามกัวฮึโอ้ยอุลี่อะไรไอ้เรื่องมันเยอะมากเลยอุลี่อะจนเราอยู่อายุกูบอกตัวเลยสุราละก้าบัวเราไม่บุอุลี่ด้วยตัวเราอยู่อะไรอยู่เลยอุลี่บาดเจ็บจ้าเลยอุลี่ผมมาบลูดบัวท่าเลยสุราจนเราตีจริงเส้นเนี้ยน่าเลยกูรักอุลี่ด้วยที่กูเบื่อใจสิมาเดี๋ยวนี้เลยเบื่อจ้าโอ้ยยันเลยยันเลยสุราก่อนอุลี่ดีใจมันคือด่าเราไหมยันเลยมาเพื่อรู้เลยวะดีรู้เลยอ่ะยานี่เดี๋ยวไปเนี่ยก็ตีนุ่งก็เต็มเลยเพราะฉะนั้นพี่จ๋าเลยยานี่วุ้นเส้นออกมาป่วยตีนัวละอุลี่อ่ะไม่เลยไม่เลยกว่าด่าซ้ํามาเลยดีกว่านี่นี่กูเนี่ยแพ้ซะมาดิกะเล็งกะจิตดีกว่าตะคุกๆปยัตนาตั้วลงลงยานี่อ่ะวุ้นเส้นน่ะนี่มาบ่ไม่เลยโอ้อุลี่อ่ะเลยบ่าช่องไม่ผิดผิดอุลี่อ่ะกูเนี่ยกูยาเดิมมาผิดเลยสุเพ้ก้าวมะเลยอุลี่เนี่ยตึกขาจ๋าละอุลี่ปุ๊มเลนเลนไม่เปล่ามั้ยอุลี่บ่ามาเสียเลยไม่รู้บ่ารู้กว่าเปียอุลี่ญาติของอาบาลุจอกงาบาลุจอกมาเลยกว่าเมียเอาอุลีอ่ะมาจอกรู้สึกไอ้ญาติอุลีเยอะอยู่ดิอุลีอ่ะเยอะอยู่แล้วจานก็ยกได้ล่ะดิเมไม่ติบาวกว่าตองยงตองยงกฤษดามาตรุชิงๆผีชิงตั้วไล่ปี้ล่ะงาเราชิงอ่ะตะตาดิเมียดีมาให้ก่อนญาติเนี่ยรู้อยู่ดูอย่างเราเดียวสิได้ดิบดุเนี่ยบดุยามาเลยจ้าหมองเลยจ้าหมองบ่กว่าจำไม่ได้ปีนทางเย็นเจ้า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 
bên đuôi quái quậy hàng ngàn chữ à thế phật ông tạo trạng của nhân dân à bao bên đuôi quái quậy hàng ngàn chữ à thế phật ông tạo trạng của nhân dân ô gan khi khả thi chứ khổ đã hát chết sẽ phải cứu à dân này lấy nhà mũi đuôi à dân này lấy nhà mũi đuôi没摸那边啊摸了嘛同样才能够回家耶还有你还有我你路下的麦家你们拉一标的好了呀没有把才能够才能够才能没路胡乱给下的路我们进来哎呀谁先不来了哎呀你等我你等我你等我我先先嘛啊只要你一个人把别人带上来然后表单表单哪里表表来来啊回家只要你一个人叫外妈跟人家进楼就说别想背来的好的哦你说啦看一下你家人没有你一个人跟人家进楼我这边也别想背来没有让你别想有个爱心你来那阿别想要吗阿比娘嘛就咱们楼下，哎呀你，你那下这边的阿罗，阿罗牛牛，大比你哪里啊？啊，哎呀，别说你哥嘞，真他妈来了哇！阿罗啊，你说你哥俺要下这边就咱们，给大姐那都是拉瓜拉拉大姨拉拉拉大姨拉。你要来来干的嘛？露露面嘛啦！你家嘛有有啥嘛偏门咯？要来这里，那露面吧，就那露面嘛那了，就那看那戏吧，这里。这里，这里，后面啊，母女来的也多。哎乖，我看你那爸爸多忙的哟，现在嘛，你来来来来偏不着，刚刚打阿母多啦，后来再打到爸的乖。那家母这里就那表达啵，这里在原来也那边，家嘛有啥吧？家母就那收银的啊，这里。没有，哎，老王老王，没，哎，我刚在哪里喂，哪里边没着，没有懒得拉么了都，哎，懒得拉么了，没包过过哎，我差一年就要他家培养多么了，培养多么是必要不？搞嘛嘞？大便路线了，俺外地的表没？没有喏，没有，你懒得么面呢喏？哦，他妈懒得路了过，培养多么了吧？好吧，俺对。都嘛呀，爸妈表示也不是吧？呜，妈都等爱听那胡那听那多啦来了，爸妈表示也并不是。道理，道理也是爸妈讲不牢底，都讲不牢底了嘞。阿叔阿哥啊，没有讲不牢底了嘞，该表吧？底嘞，你叫我阿啥时候底嘞？没有，你胡那讲那么不真嘞哈？哎，讲那讲那你摇摇头的没嘞？俺们在乎啊？哦，你讲我表啥嘞，阿哥？你自己在，你们自己讲上了没啦？哎，你们都有说俺表表没？别讲那讲些么嘞，我家猫呢，明天出来讲你不？哎，讲那讲牛，牛没俺弟了，俺弟嘞，俺弟也没有。阿哥阿哥，弟弟，你妈俩没弟，谁养我？
စိတ်ဝင်စားဆိုလဲပြီးရောပြီးရောဟေးဖျားသွားမယ်ဆိုလာလေသွားမယ်ထိုင်လာပြီဒုလိသတိကြတော့အခုကြွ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 ညာကြွကြောက်တယ်ဗါစဉ်းစားတယ်ဘာစဉ်းစားမှာလဲဘာဘာမှမစဉ်းစားဘူးဘုရားရှင်ကြိုးကိုမလိန်နဲ့နော်ကြိုးအကုန်လုံးတိဘယ်ရသေးဘာတိတာလဲပြောပြောတိတာပေါ့ဗျာကြိုးကိုမျက်နှာကြီးတယ်ဘာလဲဆိုကြိုးတိပြီတာဟုတ်မှာကဲပါငါဘာဖြစ်လဲပြောကိုကြီးမရတယ်မမေ့ဘူးအကြောင်းကိုစဉ်းစားရအောင်လားဟာဘယ်မှာလို့တိတာနေတော့မင်းရပါလားအကြမ်းမင်းရပြောတော့အကြမ်းမြင်ရတာမဟုတ်ဘူးကိုကြီးမျက်နှာကြည့်လိုက်ကိုကြီးဘာလို့စဉ်းစားနေလဲညီလေးကတိပြီးသားဘုရားလေးဟေးကိုကြီးမျက်နှာတောင်ကြုံမေးမယ်ကိုကြီးမျက်နှာတဲ့မတ်မိပုံမှာမလို့သဘောထားတယ်မေးဦးပုံမှာဟုတ်ညီလေးကွာဘလို့သဘောထားရမှာလဲအာမေးဦးပုံမှာကိုကြီးမျက်နှာကိုကြီးမျက်နှာကြုံအတားကြီးမကြိုက်ကြကဲကွာမင်းဘာမကြိုက်တာလဲပြောကွာကိုကြီးမြတ်နေရတယ်တခြားကိစ္စတွေမှာလက်သွက်တော့အာသွက်တော့ဒီလိုကိစ္စမျိုးကြလက်လည်းမသွက်တော့ဘူးအာလည်းမသွက်တော့ဘူးဘလို့ဖြစ်တာလဲဗျဘလို့ဖြစ်ရမှာလဲကွာဒီမင်းကကြီးငါလူတယောက်ကိုရိုက်မလားထိုးမလားကြိတ်မလားနော်ကိုကုံပြောလိုက်မယ်အဲ့လူကတတ်မလားအဲ့ဒီကိစ္စလွယ်လွယ်လေးကွာအဲ့ဟိုကိစ္စကြတော့လွယ်မြောင်နဲ့ခက်တယ်ကွာရောမခတ်ပါဘူးဗျာကိုကြီးမြတ်နေရလေမခတ်တော့ခတ်အောင်လုပ်နေတာဒီလိုကိစ္စမျိုးဆိုလွယ်လွယ်လေးတကက်လွယ်လွယ်လေးလွယ်ဟဲ့လားอืมလွယ်လွယ်လေးလွယ်လေဆိုလည်းမင်းကဆရာတင်းနေကွာငါဘာလို့ရမလဲပြောပြောမယ်ကိုကြီးမြတ်နေတေးသေးချာချာနောက်ထောင်ကိုကြီးမြတ်နေမမေ့ဘူးနဲ့တွေ့ပြီးဟေ့ဆိုရင်မရှက်နဲ့မကြောက်နဲ့မယွန့်နဲ့ပြောနေရရှိတော့ပွင့်ပွင့်လင်းလင်းရဲတင်းနေအကုန်လုံးပြောချလိုက်ပြောဆိုရင်မင်းပြောတော့လွယ်တယ်ကွာလွယ်တယ်ဒါမဲ့တကယ်လက်တွေ့ကြတော့လေမင်းပြောသလောက်မလွယ်ဘူးမလွယ်ဘူးအဲ့ဒါသိရလားလွယ်ပါတယ်ကိုကြီးကြရေကိုကြီးကလွယ်တော့ခက်အောင်လုပ်နေတာကျွန်တော်ပြောတဲ့အတိုင်းသာလုပ်လွယ်တာမှလွယ်လွယ်လေးဟုတ်တယ်ကိုကြီးဇော်ကြီးပြောတဲ့အတိုင်းသာလုပ်လေဘွယ်ကပြီးနေပြီဟဲ့ကဘာပွဲပြီးတာဘာပွဲပြီးတာမင်းရောဘယ်လောက်နားလဲဟမ်ဇော်ကြီးဆိုတဲ့ကောင်ကလူကောင်ကတာအကြီးခေါင်းထဲမှာအုံနောက်ကတိတိလေးပဲရှိတာရှင်းမကြည့်နောက်မကြည့်နဲ့ငါ့ကိုစွန့်မြောက်ပေးပြဿနာဖြစ်တော့ဘယ်လိုလုပ်မလဲဟမ်အဲ့ဒါဟုတ်တယ်ကိုကြာဒီကောင်ပြောလို့လိုက်မလုပ်နဲ့ကြုတ်ကြားတာတော့လေမေဦးကကိုကြီးကြားနဲ့ညတွေဟမ်ငါလည်းညတွေပါဖြစ်တော်တော်ကြီးလို့မရဘူးတဲ့အာအဲ့လောက်လည်းမဟုတ်သေးပါဘူးကွာမိန်းကလေးဆိုတော့တခါတည်းဂလူးမှုမှာပေါ့ကွာကိုကြာမကြအဲ့ဒါဘာမှခူးဆိုင်မနေနဲ့ကိုဘက်ကပြောစရာရှိတာပြောတောင်းစရာရှိတဲ့အပြူမရရအောင်တောင်းအဲအေးအေးဆေးဆေးညင်ညင်သာသာမှတောင်းလို့မရရင်ပွဲကြမလိုက်ကျန်တာဒီကူးမဆိုင်နဲ့ဗျာဟဲ့ဟဲ့မင်းကိုကြောက်စွန့်မြောက်ပေးမင်းတော်ကြမင်းအမှုလိုမျိုးကိုကြောက်တကြီးမှတရှင်းနေအောင်ဟဲ့ကျောက်ပန်းလုံးဟာဘာမှဘာမှမဟုတ်မင်းနေဗျာရွာလာပိုင်းမိချောမိချောအမှုလေဟာမင်းနေဟမ်မင်းရမေ့ပြီမင်းငါတို့မမေ့ဘူးကွာမင်းရမရှက်တတ်ပြီမင်းအဲ့တုန်းကလေငါတို့နာရှက်လိုက်တော့ကွာဘယ်မှာသွားနေရမှန်းဟောမသိတော့ဘူးကိုကြီးကြရှိလို့ပေါ့ကိုကြီးကြတာလိုက်မရှင်းဘူးအခုတော့ဆိုမင်းအချုပ်တည်းရောက်နေပြီအာအဲ့လောက်လေအမှုကမကြည့်သေးပါဘူးကွာမင်းပြောကမှအမှုကပိုကြီးနေပြီအဲ့ကောင်မလေးကငါသက်သက်ပြဿနာရှာတာကွာပထမတော့တူပဲသဘောတူတူလို့ဘာလို့လို့နဲ့ဟဲ့အောင်ဆိုကြီးတော့ပါတော့ကွာတော့ပါတော့နော်မင်းထပ်မပြောနဲ့တော့အချက်တည်းကပို့ပြီးကွဲကုန်လိမ့်မယ်မင်းဆိုတဲ့ကောင်ကယာဇဝင်ရှိတယ်နော်ယာဇဝင်ရှိတယ်အဲ့အကြောင်းမင်းပြောတဲ့အတိုင်းကလိုက်မလုပ်တာရှင်းမလားကိုကြဆိုရပြောတယ်လို့မလုပ်ပင်နဲ့ကိုကြီးကလုတ်တင်တာလုံးရမယ်နော်ငါဘာလို့ဘာလို့ရမယ်ကိုကြီးကကိုကြီးကမေဦးကိုချစ်နေဆိုတဲ့ကြောင့်မေတ္တာရှိတယ်ဆိုတဲ့ကြောင့်မေဦးတင်အောင်ဖွင့်ပြောရမှာပေါ့ဟုတ်တယ်ကိုကြီးကြီးဒီတစ်ခါမေဦးနဲ့ကိုကြီးကတွေ့ရင်လေ
ကိုကြီးကြားရင်ထဲမှာရှိတာလေအကုန်လုံးဖွင့်ပြောလိုက်ဒါပေမဲ့ဒီကအမှုလာတော့မကြည့်ပါဘူးဟုတ်တယ်ဟရပြန်ပြောရင်စကားကောင်းပြောငါအမှုဆိုးတယ်မထင်တော့ကွာငါအဟောင်းနေသိဖြစ်တယ်မင်းတို့နှစ်ကောင်ငါ့ကိုတက်တက်ပြောနေမှာလားကိုကြီးကြားရှိလို့တော့မင်းတို့မရှိမင်းတို့နှစ်ကောင်မလွယ်ဘူးကဲဖိုးသောဖိုးသောမင်းရလေငါရှိလာပြီအချင်းချင်းပြဿနာရှာနေငါထလို့မသေးတော့မယ်သေတော့မယ်ဟေ့ကောင်နေတယ်မောင်သူတို့ပြောတာမဟုတ်လို့ဟုတ်တော့ဟုတ်တာကိုကြီးကဒါမှကျွန်တော်ရှက်တယ်ဗျရှက်မနေစမ်းမနဲ့ကွာမင်းယောက်ျားပဲလှုပ်တော့လှုပ်ပြီးတော့ဟမ်ကဲရလေဒီလက်ကြံလေးကောင်ချလိုက်ပါကွာပြီးငါတော့ဟိုဘက်ရောက်သွားမယ်ဒီနေ့ကျိန်ဝမ်းရှိရလေကွာဟုတ်တယ်ကိုကြီးအဲ့ဒီကတကျုပ်တော့မေ့နေတယ်မေ့နေမေ့နေမင်းတို့ကအသက်ကြီးပြီဆိုတော့မေ့ကြသေးလားကဲချိန်ပြီးလှုပ်လှုပ်လှုပ်ဒီလက်ရှက်ယူပြေးသွားမယ်ไอ้เนี่ยแหละเนี่ยไล่ไปเมี้ยเสียอาจีเว้ยแกเปล่าป่าวตอกจาตะมี้เนี่ยเฮ้งาตอกจาตะมี้หุบป่าวสนิทตะมี้ห่าหุบป่าวเด้งานี่ย่วยไปตะมี้บอกอ่ะมะเลยนี่แม่นี่เลยย่วยไปแล้วบอกซ้ําแล้วบอกงาเหรอเลยเมี้ยเสียเสียไม่อยากมาเว้ยมนุษย์ฉินเนี่ยเลยคือสิแหละกูไปแล้วเนี่ยเลยตะมี้แหละฉินบายงาบลาโตเนี่ยแหละอ๋อยอดตาเว้ยงาเลยเมี้ยชินซ้อเนี่ยเลยค้าเลยอ่ะเพ็ดเมย์ซุบอกว่าดิโลอ่ะบดุเน่แหละลูกสัวเลยเมียอ่ะกูจ้าหมองเน่ล่ะกูญาติเน่ล่ะโหอฉินนี่ซัวอ่ะเน้นติป่ะล่ะติมาทายเน้นပြောอะไรตะคู่มาไม่เข้าอ๋อหม่อมาแล้วฮะฮะไม่เข้าตาซะไม่เข้าหรอกไม่เข้าตาหรอกပြောด่าบ่เฮ้พี่ว่าไอ้เนี่ยกูเลยงาลงอ่ะใส่หมูซะเนี่ยล่ะใส่หมูซะอ่ะเนาะตรุเนี่ยโลอ่ะเลยเน้นส่วนนี้อยู่มูเบ้เด้ว้าวอยู่มูเบ้ลูกเนี่ยบลูติอ่ะแค่ติดาบ่ตรุ้มาตะเบ้ดิชื่อเหยลิกูตรุ้ตะเบ้ดิชื่องาเปลี่ยนติดาบ่เฮ้ทายีทายีเนี่ยลิสก้าเนี่ยอยู่เนี่ยไม่กล้าอู้สะแลสะสุอ๋องาสะสุราหมูเนาะเนี่ยด้วยเซียนาเนี่ยเปียวดาตรุ้เนี่ยลงอ่ะลิหนูจ้านเนี่ยสูเเละเฮ้โหอยากจ้าปิดาได้ยุ่งเนี่ยอ้ากูอ่ะไม่ปုံเซนนี่เนาะเนี่ยอยากจ้าปิดาได้ปုံจึกเเละสูชิงนี่ตรุ้อยู่ไล่บ่าล่ะเฮ้งาอยู่จินาบ่ตรุ้งามาไม่ไจ้งาไจ้เลยอ่ะทายีมาบ่าเปียวกาวเฮ้แม่มานี่ตลอดไอ้นี่ไม่ย่าล่ะเว้ยเนาะฮึงาไอ้นี่ไม่ย่าหรอกหุบป่าวฮะนี่ด้วยเสียนาเนี่ยเปล่าล่ะมีเสกุมุเล่นน่ะเนาะตรุ๊เนี่ยก็ลิอะคูเฉยมาล่ะซู้นี่ไม้นี่ล่ะไอ้หนองจะตั้วไปนี่เปียงเล่นเสียงเปียงเล่นตั้วมาฮะหูพี่ก็ลิหูตรุ๊ปုံเซนเนี่ยล่ะจริงๆยังๆอยู่เลยสรอกตรุ๊อฉิเตียล่ะจริงๆยังๆอยู่เลยนี่มาติล่ะเฮ้เตยย่าอีตาเฮ้เนี่ยแหละลิใบชุบเปล่าเนี่ยแหละน่าชัดเสียดิแกบาลาบาตั้วอะแต่ยังไม่ย่าเสียจ้ะเฮ้ตั้วบาดอเมี่ยวๆเมี่ยวบลูกองเลยกว่างาเดี๋ยวเราต้องอลุติชุบนี่ได้จ้ะบาดิลาပြောเนี่ยแหละอู้เลียวจ้ะว่าบาပြောเลยเปียโหเมอู้เลียวอิงอ่ะเนี่ยโปลาลาได้สุดแล้วอาจารย์เมอู้จ้ะมิตรตาရှိတယ်ဆိုတော့อาจารย์မပြောတာလीอู้เลียวจ้ะว่าบาပြောเลยเมอู้ပေါ့เมมิตรตาရှိတယ်ဆိုရင်เมกိစ္စเมโจ้ซาပေါ့งาบาလုပ်ไปอ่ะมาบามาလုပ်ไปอ่ะไม่รู้ป่าวจ้ะว่าอู้เลียวอติเบ้ดาจ้ะว่าจ้ะโจ้ซามาเอ้โจ้ซาโจ้ซาฮะเมงกลีเบ็ดก็อลูไม่ดูลูกอ่ะတော့ล่ะမင်းရှေ့ဆက်တော့ဘရောမကြိုးစားနဲ့နော်ပြဿနာအကြီးကျယ်တက်သွားနိုင်တယ်ငါလဲမင်းကိုငါတူဆိုပြီးတော့ညှာမှာမဟုတ်ဘူးမင်းအဲ့ဒါသတိထားတိပါတယ်ဗျာတိပါတယ်ကျုပ်ကလည်းအဲ့ဒါကြောင့်ဦးလေးကိုအာမကိုတာဟွန်းဦးလေးတကြီးတရားလုံးရှိဘာမှအာမကိုပါလက်ကားတကြီးဟမ်ဟဲ့ကောမင်းပါစက်ကပွားစီပွားစီနဲ့ဘာပြောတာလဲငါပြောပြောဟာဦးလေးကလည်းဦးလေးကျုပ်ကဘာပြောလို့လဲဦးလေးဘာမှမပြောပါဘူးဦးလေးကရောတကြီးอุ๊ยเจ้าอากูอะไรอยู่ลายฮะอย่าซ้ําเว้ยโหเจ้ามาครับเจ้ามาเจ้ามาเจ้าถ่ายมาครับถ่ายมาถ่ายมาเจ้าถ่ายนี่ตรงๆเอ้ยก่อนเลยก่อนเลยอย่าซ้ําเว้ยเบี้ยเล่นล่ะเนี่ยอ๋อเบี้ยมาเล่นล่ะไม่ป่าวดีโหเว้ยตําแหน่งน่ะลาแก่ล่ะเฮ้ยจี้ย้ายอยู่ๆเหรอเอี้ยงตาเลยล่ะเปียฮะเอี้ยงมาเลยเอี้ยงมาเลยจ้าซุงเอี้ยงมาเลยโหจ้องอย่างมาเลยบาปัตตนามาไม่ชื่อหรอกครับโหโคหมูแล้วไม่ชื่อหูลุหยามูแล้วไม่ชื่อหูอหมูเนี่ยดูว่าบาอหมูมาไม่ชื่อหรอกจ้าซุงเมยจ้าซุงเมยโหเอี้ยงซีเว้ยหมดจ้องอย่างมาเอี้ยงซีนี่หมดมาอืมตึกดอเอี้ยงซีติหมดกว่าだใบแม้ดีโหยောက်ลาพี่สุดแล้วยောက်จ้องยายคาตึกแยกเนี่ยတော့หนีมาบ่กว่าพี่รอฉิดดีอกุญีตองดาได้เกษาเอาเลยลุบไปเอาดิเอจีเออเปียตะจี้จ้ามาเยอก้องเหรอล่ะจนจ้าไว้ก้องมาเลยย้อนซุบ่ผิดหรอกเลยเปียบ่ดีหรอกเปีย
จกซายอกเดะกะตะจี้อ่ะสกาตะค้นมาไม่เปียวลุเอ้อเจ้ามุลุจกกะตะจี้โหจ้ามาเยล่ะลุเมียดาเปียอ๋อยาซอมเมเอจกบ้ามาเปียวเสียกูไม่รู้တော့บ่าวเปียไอ้นี่มามีจ้องตาเตี่ยวลุชื่อนี่ตูยิเป้เปียวลุจกเปียวเสียไม่ชื่อลุตูโหเป้ถ่ายจี้โอ้ยาซอมกูดีว่ามาตี้แยกเนี่ยหนีออกมาซื่อยเนาะท้องสาไต่มาจกไอ้มาเป้เตะเนาะยาซอมเมอั่วก็ปลิกก้าดิอารมณ์อั่วบ่าสายตอกยิจกตองอยู่ว่ะเด้เปียစိတ်ချပါတကြီးရဲ့ကျုပ်ဒီမှာပဲတဲမှာဗောဗျာကျုပ်ဒီရွာကိုလာတယ်ဆိုတော့ကတကြီးတို့တူကြီးနှစ်ယောက်ကအာကူပြီးလာခဲ့တာလေဗျာပြီးတော့တကြီးတို့တူကြီးနှစ်ယောက်ရဲ့စေတနာကိုလည်းကျုပ်ကတည်ထားပြီးသားပါဗျာရဆုံးမေးဟေးကျုပ်ဦးလေးစေတနာကောင်းချက်ကတော့မပြောပါနဲ့တော့ဗျာဟိုပြီးတဲ့ခေါက်ကရဆုံးမေးလို့ကျုပ်တို့ရွာကိုလာသွားတယ်လေအေးလေကျုပ်တို့အိမ်မှာတော့၄ရက်နေသွားတယ်လေဟုတ်ပါတယ်ကွာအဲ့ဒီတော့ကကျိုးတို့အိမ်မှာရှိတဲ့ကျုပ်တို့ကကုံတာပဲယာစုံမေးတကောင်းမအောင်မကျန်တာဟောအဲ့ဒါတော့ခါလီဦးလေးရဲ့မျက်နှာအချက်အပြုတ်မပြတ်ဘူးဗျာသိပါတယ်ကွာသိပါတယ်သိပါတယ်ဟောယာစုံမေးအခုလေဦးလေးကအစ်စ်တွေဝယ်ထားတယ်ဗျာယာစုံမင်းတို့တော့လေစက်သားရုံအမုန်းစားရမှာဗျာကောင်းတာပေါ့ကွာကောင်းတာပေါ့ကောင်းတာပေါ့ဟောယာစုံမေးဟိုခီးပန်းလာလဲမဟုတ်လားဟိုအေးစေးအနားယူလိုက်ပါလားโอ้พี่รอมายาซุมินโนยิมุชโบด้วยตบซีซีได้มั้ยนี่เอ้ออดจีนะบาเนี่ยပြောเสียอ่ะสิดิอ๋อไม่ရှိတော့ပါဘူးဟိုသူပြောတဲ့အတိုင်းနဲ့ပဲပြည့်စုံနေပါပြီဗျာเออသူပြောသလိုยาซุมินโนလည်းပြင်ပန်းလာကြတယ်အေးအေးစီစီလေးအားယူကြပါဦးเนาะကဲအိမ်မောကြွ့စာဂျင်လက်စတိတ်ဘော့စ်လက်စဘာလို့ဒီကျုပ်ဘာထပ်လို့ပြအောင်ဘာမှထပ်မလုပ်ဘူးနော်ဒီစမောအရက်တော့အကြီးစားရလဲဆိုဘယ်ကောင်ကစားထွက်လဲဒီမယ်အရက်တော့တာလေကြိုက်လို့တောက်တာမူးကျင်လို့တောက်တာဘာမှမမလုပ်ဘူးကွာနားကြီးမင်းကွာကိုနဲ့ဘာဆိုင်တာမဲ့လို့ဆိုင်နိုင်မဆိုင်နိုင်များတော့လည်းကြီးလို့မရนี่บาลุขึ้นมาจ้ะเดี๋ยวก่อนยีเลยนี่บะตู้โหជីโลเมียเอาเลยเปียวไอ้ជីโลเมียได้กองกองตัวคว่ไปไล่กว่าจาลากูอีติชินมั้ยหอบล่ะคว่จินน่ะวะเปียวคว่จินน่ะมาเลยเซ้งๆบ่มาผิดตัวคว่ไปไล่จินน่ะกูยีคว่ไปไล่กว่าคว่โลเมียกูยีเมียได้ยังบาลุคว่โลเมียมาล่ะเมบาจอกบะตู้จอกล่ะเมกูจอกลูกเปียวได้บ่กูเมียได้โหเมียขึ้นជីโลเมียเอาสุดาลิอจ้าลูกบ่กูเปียกูตะจี้หงยอกเนี่ยยาซุ้มเมียกูเปียวดาเอ๊ะဟုတ်လားကြီးလေဟုတ်တယ်ဟုတ်တယ်ကျောင်းအဲ့ကောင်ကြည့်လို့မရအောင်ဟောကွာဒုက္ခပါပဲဒီကောင်နဲ့ဘာလို့သွားပတ်သက်တာလဲကွာဟေးကျောင်းကသွားပတ်သက်တာမဟုတ်ဘူးမြင်ရပြည့်ရတာကြည့်မကောင်တော့အမြင်မတော်လို့ပြောနေတာဟေးအောင်အမြင်မတော်ရင်လည်းမျက်စိပိတ်ပြီးတော့အေးစိနေလိုက်စားမှာကွာဒီကောင်တွေကသွားပြီးပတ်သက်လို့ကောင်းတဲ့ကောင်တွေမဟုတ်ဘူးကွာသူတို့လို့သူတို့လို့ပြီးဒါပြောတာလို့လို့လုပ်လိုက်မယ်ဟုတ်လားဘာမှမပတ်သက်အေးစိဟုတ်ပြီကိုကြီးကလည်းအေးစိနေနိုင်တာကောကျောင်းကတော့မနေနိုင်ဘူးဝေးကျောင်းမျက်စိရှိမှမတရားတာမြင်ရင်ကျောင်းဘယ်ကောင်မှတန်းကြီးမခံဘူးဒုက္ခလေဒီကောင်နိုင်ငံရေးတွေပါလားဒီလေနိုင်ငံရေးတွေမပါနဲ့တေးစင်းနေကိုကြီးကျောင်းပြောပြီကျောင်းမနေနိုင်ဘူးဗျာနော်အဲ့ဒီရာဆွေးအုပ်ဆိုတဲ့ကောင်တွေမကတယ်ကျောင်းမချင်းနေတာနောက်တစ်ကောင်ချန်သေးတယ်နောက်တစ်ကောင်ချန်သေးတယ်ဘယ်သူလဲကွာဘယ်သူလဲတနာယူတနာယူတနာယူဘယ်သူလဲပြောချစ်တီလေဗျာကိုကောင်ချစ်တီအဲ့ဒီကောင်လည်းကျောင်းလက်ချက်နဲ့ဘယ်တော့တိမ်လည်းမသိဘူးဟဲ့ပြဿနာမရှာနဲ့ပြဿနာမိခွက်ထုံးပြီးတော့မရှာနဲ့ကိုလို့ကိုလို့သူ့လို့သူ့လို့ပဲစီအေးစင်းနေလို့ပြောနေတယ်မင်းကိုငါဘာလို့ကြားလာဘလို့ကောင်လဲကွာဆိုးပါကမမလို့ပါနဲ့ချစ်ရဲမလို့ပါနဲ့ဟိုတုံသွားလေးနှစ်ကောင်တော့မဆွဲပါနဲ့နော်တုံပါလေးဒီနွားလေးနှစ်ကောင်ကိုပဲအခုပြီးလုတ်ကန်စားတောင်းနေရတာပါဒီလိုလေးနှစ်ကောင်မှမရှိလို့ချစ်တုံဘာနဲ့လုတ်ကန်စားတောင်းပါနဲ့ချစ်ရဲဖြီးခုပြီးတောင်းပါပါလေဗျာนี่กันละกันละตองมาเนระเวดีตะกันโนชิติเมียเรานี่นอเซ็งบ่มาตะกะเรมันไม่ลุบบ่านะชิติเยไม่ลุบบ่านะโหจุจุละดิโหชิติเยอจุยโหตะหนังซุสั่นนี่ล่ะบาเวซะโหดาบิเมะดิชิติเยอดูเนี่ยมาได้คาจะโหจุไม่เจออูผิดนี่ล่ะบาเฮ้ดิปาเปียนานี่ซีมาอยู่ตะระตอริยะเมียเรล่ะชิติบะตูบะมามามะเตยะมะลอกกว่านี่เซนาโลอยู่ตะระเลหึโหชิติโหคะนะคะนะโหตีกะซอมมาบะโหดีตะคอกโหตีหนานี่บ่รู้สิเลยโห
จ้าตีนานี่อกงลงจ้องพี่รอชิดิยะจุยดิอกงลงแซ่มาบ่าเปียอะไรนี่ยอมน่ะไม่ยอมกว่านี่ยอมน่ะไม่ยอมหึดีติตะกาตีนานยอมพี่รอเลยสินาซีมายิ่งจิยอมล่ะตวินไล่เนาะอกูรอนี่นัวอโตเนเนนาตั้งตัวรอมาอะไรกังเกเรนัวตั้วพี่ตะกาเรตั้วละกว่ามาบ่บ่บ่เลวกว่านะเรกว่ากว่ากว่าตะกาเรซอกว่าตะกาเรกว่ามาเต็มมาเลยกะเนาะตุ๊ดออกมาเลยตุ๊ดออกมาไปชิดิเฮ้ยนี่น้ามาตีนะกว่านี่นี่น้ามาตีนะกว่านี่นี่มาแกนะลูกตัวน้าแกนะซวยละกว่าซวยกว่านี่ชิกูมาซวยมึงไม่รู้จะวะเลยนี่เปล่านี่เปล่านี่เปล่าชิละกว่าแค่ชิมลูกมาเลยนะนี่น้ามาซวยละนี่น้ามาซวยละลูกตัวน้านี่น้าละลูกตัวน้าชิกูมาเลยอ่ะจุกอลตัวนี้มึงรู้จะวะเนี่ยชิดิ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 ออกมาดิวะตุ๊ดออกมาดิโทลี่มาอภัยเลี้ยงต่อไปป่าวเอ๊ะๆๆโหละพักเลี้ยงต่อไปอ่ะมาซ่าเราบ่ตุมาอยู่เหย่ญาติอ่ะไอ้เมียบ่มาซุลุเมียวเหย่ตุมาอีตังเงินจะนานใช่ๆใช่ล่ะเฮ้นี่ไหนอย่ามาผิดล่ะบ่ผิดมาเลยเมียวเหย่ญาติตุ้ยอ่ะเลยนี่ล่ะเหย่ตะแซ่มาอู้จะเต็มมิชูหึซี้ซี้ยะเสียก้าวเลยเนี่ยบาเนี่ยไหนတွေ့လာလို့လည်းကဲပြောပါအောင်ဘာတွေ့လာမှာလဲဟိုချစ်တီးပေါ့ကိုွေးထွန်းအိမ်မှာလေသူတို့ကလည်းတောင်းချမ်းနေလေရဟဲ့ဟိုချစ်တီးကလေကိုွေးထွန်းသွားလို့ဆွဲသွားတယ်ဟာကိုွေးထွန်းတနာပါလေဟဲ့ဘာတို့တွေကတနာရောင်ကလေဘာတတ်နိုင်မှာလဲမောင်ထွန်းကလည်းချစ်တီးရှီကပတ်စံသွားอยู่တာ哦ချစ်တီးဆိုတဲ့កောင်မျိုးတွေကလေအချိန်တန်လို့မှသူ့ပတ်စံပြန်မဆက်နိုင်ဒီလိုပဲလုံမှာပဲအဲ့လူကြီးကလွန်လွန်လုံးပါတယ်တော်လေးရဲ့သူတို့ကလေငွေမျက်နှာတစ်ခုပဲကြည့်တဲ့ဟာတွေအဲ့ဒါကြောင့်သူတို့ရဲ့မျက်နှာအမြဲတမ်းအဆီပြန်နေရအဆီပြန်မှပေါ့လောပစောတက်နေတာ哦ဟွန်းသူတို့ကသူများရဲ့မတ္တထာရေးဆောင်စားတဲ့ဟာတွေတနေ့ကြလို့ရှင်စပိုးနေပြီးသိမ့်လိုက်မယ်ဟဲ့အမလီတူမကြီးရဲ့သူများအကုတ္တကိုအကုတ္တဖြစ်ပါတယ်ဒီမှာသူအကုတ္တနဲ့သူတွားလိုက်မယ်ဘာမှပြောမလို့နဲ့မပြောချင်ပါဘူးဒေါ်လေးရဲ့ဒါပေမဲ့တမီးကလည်းအမြင်မတော်လုံးလို့ပြောတာပါအေးနေရမှလေအမြင်မတော်လို့ပြောဝယ်ရတယ်ဟွန်းချို့လေများကြတော့လေညီနေတွေ့နေရတော့မမြင်ချင်အောင်စောင့်သွားကြတဲ့လူတွေပဲဟေးအဲ့ဒါဘာသူပြောရလဲဒါလေဟေးဘာသူပြောရမှာလဲဟိုကိုเจ้าမောင်ဆိုတဲ့လူကိုပြောတာပေါ့သူနဲ့သူတစ်ပည့်တွေကလေအဲ့အဖြစ်ပြက်အစားဆုံးညီနေတွေ့နေရတဲ့မမြင်ချင်အောင်မတွေ့ချင်အောင်စောင့်ပြီးတော့လေကိုနဲ့မဆိုင်တယ်လို့လေဘာမှလူဝင်မကူညီဘူးသူ့ချောင်ဆောင်ထွက်သွားကြဟွန်းလူလူတွေမအောင်မသိဘလို့ကောင်တွေရပါလေဟာယောက်ျားမပီသားတဲ့လူတွေလူစိတ်မရှိတဲ့လူတွေတို့ကိုတို့လူစိုးလူမိုက်တွေတဲ့ထိခရစီထိုးမယ်ကြိတ်မယ်ရိုက်မယ်နှဲ့မယ်ဆိုတာကြီးပဲအဲ့လိုလုံရရဘယ်တတိရှိလာပြီလို့ထင်ရတာဘာတတိရှိရငါထင်းကိုမကြည့်ဘူးခေလေတချို့လူတွေကြောက်လဲထင်ကြည့်ကြည့်မှာပေါ့အခုအဲ့စကားဘာသူပြောတာတော့ငါဘာသူပြောနေလဲငါနေ့ကမပြောဘူးနော်ကိုစကားရည်တယ်လို့စောင်းတယ်လို့လို့နဲ့ဒီမှာအခုไอ้จ้าหมองเนี่ยไม่กล้าอูญาติเลยဆိုတော့ကောင်နှစ်ကောင်လို့ပါလေညီမလေးอ่ะအထင်လဲမကြည့်ဘူးစိတ်လဲမဝင်စားဘူးအဲ့အကူမြင်းမြတ်မှတ်တာဟေးလေနင်စိတ်မဝင်စားဘူးအထင်မကြည့်ဆိုလဲပြီးတာပဲအထင်ကြီးစရာဇက်မောက်ကိုမရှိဘူးမနင်မှတ်တာအဲ့လိုကောင်မျိုးတကြောင်ငါတို့တိုင်းပြည်ကျွန့်ဖြစ်နေတာဟင်းညခင်ရမင်းကဘယ်နှကြိမ်ဘယ်နှခါပြောရမလဲမင်းကလူလိုပြောနေတာနော်မင်းငါပြောတဲ့စကားကိုနားမထောင်တာလားနားမလဲတာလားဟုတ်ပါဘူးညာကျုပ်ကိုယ်တော့နားမထောင်တာလည်းမဟုတ်ဘူးနားမလဲတာလည်းမဟုတ်ဘူးအဲ့ဒီជីတီးဆိုတဲ့ကောင်ကြည့်မရဘူးကိုကြီးအဲ့ကောင်လူဘဝနေတာကြောက်ကြီးကိုကြီးကသူ့ဟာသူလူဘဝဝကွာမင်းနဲ့ပါဆိုင်လေသူ့အလုပ်ကို तू လှုပ်လိုက်မယ် तू တမိုင်း तू ရေးလိုက်မယ် तू ပြတာ तू ရှင်းလိုက်မယ်ဒါမှမဟုတ်လည်းပလိကလာရှင်းလိုက်မယ်မင်းနဲ့ပါမဆိုင်ဘူးအေးစင်းနေကိုကြီးဟိုအဲ့လိုတော့မပြောနဲ့အခုဒုက္ခရောက်နေတာကျုပ်တို့ရဲ့ရွာသူရွာသားတွေဗျာကျုပ်ဘလောက်ပဲဆိုဆိုဘလောက်ပဲမိုင်းမိုင်းရွာသူရွာသားကြီးကျုပ်တို့မျက်စိရှိမှဒုက္ခရောက်နေကျုပ်တို့မကြည့်ရဘူးညာမမြင်ရဘူးညာဟာမကြည့်ရမမြင်ရလဲမင်းမျက်စိကိုပိတ်ထားလိုက်ပြဿနာသွားမရှာနဲ့ဦးကြောင်အဲ့ချစ်တီးနဲ့သူ့တို့ပဲနှစ်ကောင်သလုံးတခါတည်းအပြက်တွေ့ခဲ့ရမှာဟုတ်တယ်ညာချစ်တီးဆိုတဲ့ကောင်တော်တော်လူပါဝါလာဒီလောက်ငိုယိုပြီးတောင်းမှန်နေအောင်တောင်းမှန်လို့မရဘူးကျုပ်ကြီးတွေ့ညာလက်ကိုရားနေတာညာလက်ရားဟာလာကျွန်တော်လက်ရမ်းမင်းအောင်ပါအောင်တွေ့မှာကြောက်တယ်မချစ်တီးသူ့လို့သူလို့တာသူ့ကိစ္စသူ့အလိုရှင်းလိုက်မယ်မင်းတို့ကပါဆိုင်နေဟမ်မင်းတို့လေမင်းတို့လေ
ုနဲ့မဆိုင်တယ်လို့နေသူများကိစ္စဝင်မပါနဲ့ငါစောင့်ကန်လိုက်မယ်ကိုကြနေနဲ့မစားပိတ်ဘာသာမှငါမကြားချင်ဘာလို့မာရရှိမှာလေကိုကြာမဲ့ပြဿနာမစပ်ပိတ်ထားတော့တနေကုန်ဘာတော့မှာလို့မှားမရအောင်မှားဘွေထိုင်နေပြီလားမင်းချကွာလာပြီလာပြီဦးကြောင်းအေးသေးတော့လူတာရှိရင်လည်းပြောပြဿနာမဖြစ်ပြီးရရောက်ဖို့လေမင်းစကားပါလေပြဿနာမဖြစ်ရင်ပြီးရဟလားကျမရငါတို့ကပြဿနာရှာနေရကောင်မျိုးမဟုတ်ဘူးကွာငါတို့ကကြားတယ်ကြားဆိုတဲ့ကောင်ကမဲမဲမြင်အောင်ရှောက်ပြီးမကြိုက်တတ်ဘူးကြိုက်တဲ့မှာကြိုက်တာမဲမဲမြင်အောင်ရှောက်ကြိုက်ဘာကောင်လဲသိလားမသိမှတ်တာဟောင်ပြီးကြိုက်တဲ့ကောင်လေအဲ့ဒါခွေးခွေးလေအဲ့ကြားမောင်မင်းဘာသူပြောတာဟမ်ငါဘာတို့ပြောလို့လဲငါပြောတဲ့အချိန်မှာမင်းနာမည်တလုံးမှမပါဘူးမဟုတ်ရင်မနာနဲ့ဒီကွာယောက်ျားဆိုတာယောက်ျားစကားပြောရတယ်ကွာစောင်းပြီးကြိတ်ပြီးပြောတာမိမတည်းရဲ့အလုပ်ကွာဟမ်အဲ့ဒါယောက်ျားမဟုတ်ဘူးဖေမင်းဘာတို့ပြောတာမင်းဘာတို့ပြောရလဲငါပြောတဲ့အချိန်မှာမင်းနာမည်တလုံးမှမပါသေးဘူးလေမင်းမဟုတ်ရင်မင်းမနာနဲ့ပေါ့搞了你吧，没丢包啊！哎呀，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 哎呀
ကိုချင်းချင်းသာတော့မူကြီးရဲ့ပြီးတော့ရံဖြစ်တယ်ခါကောင်းကြည့်အဲ့ကဲဘောင်းကြီးရဲ့လောက်ဘောင်းကြီးရဲ့အဲ့လောက်ဘောင်းကြီးရဲ့ကဲဘောင်းကြီးရဲ့ဒီကောင်ကြီးပြောလို့လည်းမရဘူးတားလို့လည်းမရဘူးကျုပ်ဆိုင်ရပစ္စည်းတွေကိုပြည့်စည်ပြီတယ်ကျုပ်မှဒါလေးနဲ့လောက်ကင်စားတော့တာပါကြီးရဲ့ကျုပ်ကဲဘောင်းကြီးရဲ့အတိပါတယ်ကွာဒီလောက်ကရှင်းပေးမယ်ဟဲ့ရတယ်မင်းတို့ကြောင့်ပြည့်
ကျင်နေဘူးဗျလုံးဝမကျင်နေဘူးတကယ်ဆိုဒီကိစ္စတောင်းနဲ့မပြီးသေးဘူးကြားမောင်အောင်များရောနှစ်ယောက်လုံးပွဲကြည့်ပြီးသွားဟာကောင်ကနှစ်ယောက်သလုံးတိမ်မတော့ငါရွာမှာလူသတ်မှုဖြစ်ပြီပေါ့ကွာမင်းငါအေးစင်းတယ်မကြည့်ကြုံလားဟာလားအာဦးလေးကလေသူ့ဘာသူလူသတ်မှုဖြစ်ဖြစ်ဘာဖြစ်ဖြစ်ဗျာကျုပ်ကတော့အဲ့နှစ်ကောင်လုံးတေးသေးချင်တာအမှန်ပဲနေစမောင်ညောမင်းဘာလို့သူတို့ကိုဒီလောက်တောင်မုံတိနေရငါပြောစမ်းဟာဦးလေးမသိဘူးလားအဲ့ဒီနှစ်ကောင်လုံးကမေးကိုလိုက်ကြိုက်နေတာအဲ့ဒါကြောက်ခဲ့ရန်သူပဲဟာဦးလေးဦးလေးဘာကြီးတာလဲရည်ကျင်လို့ရည်တာပေါ့ကွာဘေးကလကားတက်တက်သူများထင်ကြောရှောက်ပြောနေတာဘေးကပဲမင်းကိုကြိုက်နေတယ်လို့လို့မင်းဤစားလို့လို့ဟိုနှစ်ကောင်ကပဲမင်းနဲ့ရည်စားလူပဲလို့လို့နဲ့လကားကွာဘာမှမဆိုင်ပဲရှောက်ပြောသွားစမ်းပါဦးလေးအခုမဆိုင်ပဲနောက်ဆိုင်လာမှာနောက်ဖြစ်လာမှာဟိုဘာပဲဖြစ်ဦးလေးဟာရန်သူကရန်သူပဲကျောက်ကတော့ဒီအဲ့ဒီနှစ်ကောင်လုံးဝကြည့်မရဘူးလေ။ကြည့်မရလေမမြင်ရမတွေ့ရအောင်မောင်းထုတ်လိုက်ပေါ့ကွာ။ရဲစုံကြီးကြောက်ကနေကြောက်ပါ။ညောင်မင်းကဘသူ့ကိုကြည့်မရဖြစ်နေရတာရောကွာ။ကဲဘာဖြစ်နေကြလဲပြောသမောင်။လကားပါရဲစုံမင်းဟာဒီကောင်ဘာမှမဟုတ်သေးတဲ့ရေးစားနဲ့ပတ်သက်ပြီးဥတိုးနေတာလကားကောင်။ဟာတဲဟုတ်ပါလားကွာ။ညောင်မင်းကရေးစားတွေပဲရနေပြီဟုတ်လား။ဟာဆက်စုံမရလေ
จงได้ดีเยอะมาတော့မိပေါ့ပေါ့ဒါပေါ့ကွာဒါသဘောဝတရားပဲကွာမြောက်မင်းမင်္ဂလာဆောင်ကြရင်ငါလက်ဖွဲ့ကောင်းကောင်းပေးမယ်ဟုတ်ပြီလားဒီကြားထဲမှာလည်းလိုအပ်တဲ့ကူညီရှိရင်ငါ့ကိုပြောငါအားလုံးကူညီဟိုပြောမှရဆုံးမင်းပြောမှကျုပ်ရဆုံးမင်းဆိုမှအကူအညီတောင်းဆိုတာကိုရှိနေရဲ့ဗျာဒီပါတောင်းပါငါမင်းကိုကူညီမယ်လို့ပြောပြီးပြီလေကွာဟိုအခုတော့မင်းတည်းရဆုံးမင်းကျုပ်လိုအပ်တဲ့ခါကျတော့ပြောမယ်နော်ဟဲပြောကွာပြောကြိုက်တဲ့အချိန်မှာပြောငါကူညီမယ်ဟာလားအေးအခုလောလောဆယ်မှာတော့မင်းစီကအကူအညီတစ်ခုအရင်ကတောင်းတယ်ပြောမှရဆုံးမင်းကျုပ်ဘာမှကူညီပေးရအခုရှားတော့ရွာကိုအလုတ်ကိစ္စတစ်ခုနဲ့ငါတို့ပေါ်တယ်ရှိတယ်ရှားတော့ရွာမှာကငါတို့ရဲ့လူပဲမရှိဘူးလေကွာအဲ့ဒီအတွက်မင်းငါတို့နဲ့ပေါ်လိုက်ခဲ့ပြီဟုတ်ဟုတ်ကဲ့ရဆုံးမင်းဟိုရှားတော့ရွာမှာကျုပ်မိတ်ဆွေတွေကြီးပဲမြောက်မိုင်ပွဲပြီးသွားပြီရဆုံးမင်းကကူညီလို့လဲဆိုတော့လေကျုပ်ကလိုက်ရမှာပေါ့ဦးလေးကျော်ပါကြာကဲကကြီးကျုပ်တို့သွားမယ်ကောင်းပါပြန်ကောင်းပါပြန်ဘယ်နဲ့မြို့မြို့ဘိုးဘမတွေ့လားသူတို့ကြည့်ရတာဆရာတော်ကြောင့်ဆုံးချက်ကိုပြန်လာနေတူဒါရုပြဒါရုဒါရုဟာကိုင်းလေးဘာပြောနေဟာဟုံးကြီးကြောင့်ဆုံးချိန်ပူပြန်လာလေတာရုမခေါ်တော့ငါဘာခေါ်ရမှာလဲကွာ။ဩအရှိရဲ့ဗျာဖိအားတခါနဲ့လာတူးနေတယ်မြို့ပြောတာအဲ့ဒါမဟုတ်ဘူးကိုင်းညာတင်ဟာ။ဘာလဲကွာ။ကိုင်းညာ။ဟေးခွင့်ရေးဆိုတာနှစ်ခါမရဘူးနော်။အေးပါ။ကိုင်းညာတင်ကျုံမာတာမေ့သွားပြီလား။ကိုင်းညာတင်မမေ့ဦးနဲ့တွေးရင်ဘာသိပြီ။မကြောက်နဲ့မညွန့်နဲ့ပြောစရာရှိတာရဲပြောဒါပဲမဟုတ်လား။မရှက်နဲ့။အေးပါအေးပါအေးပါဒီဘောငါဘာပြောမှာလဲဟာကိုင်းညာနေရလေဗျာကိုင်းညာနေရှင်နေရှိတော့ပုံဝင်လေးလေးရဲ့ဒီနေပြောလीကြုတ်တင်မိထားလीဗျာမိတ်နေပြီဗျာကဲတော့အခုရင်ဆုံးရှုံးသွားလေးမရှက်နဲ့မရှက်နဲ့တော့မေးထိုင်နင်တို့ဘယ်လာကြတာလဲကိုင်းညာတယ်ဟင်ကျုပ်တို့လည်းဒီမှာစွန့်ချက်ခြင်ထားရယ်လीဟင်အဲ့တော့ဘယ်ကပြန်လာရလဲဆိုတော့ကျုပ်တို့ဖြေအောင်ပါလားနင်အဲ့လိုဘုကလည်းမပြောနဲ့ဟာငါဖြေစင်ကြီးလို့မေးတာဗောဟာနင်တို့ဆရာတော်ကြောင့်စွန့်ညံ့ပို့ပြီးပြန်လာတာဟုတ်တယ်ဟုတ်တယ်ဆရာတော်ကြောင့်မှစွန့်ညံ့ပို့ပြီးပြန်လာတာအိုးကောင်းတာဗောဟာဒါဆိုနင်တို့ကုသိုလ်တွေအများကြီးရမှာဗောအိုးကုသိုလ်လိုချင်လို့ကုသိုလ်ရေးရလုပ်တယ်လုပ်တာပဲသူများရေလို့အကုသိုလ်လိုချင်အကုသိုလ်လုပ်တယ်လုပ်နေရမှာမဟုတ်တာဟုတ်ကိုလေနေကပြောစရာစကားရှိလို့อ่ะရှင်းမပြောစရာစကားရှိမယ်ကျမမှာတော့ပြောစရာစကားမရှိဘူးဒါပေမဲ့ပြောကျင်လည်းပြောလေကိုလေဟာဟိုငါပြောကျင်တာဟိုနေကိုလေငါဟိုဒိုလေးနေကောင်းတယ်မဟုတ်လားဒိုလေးနေမကောင်းလို့ရှင်ရှင်ကဆေးကုပ်ပေးမှာမဟုတ်လို့လားဟာလေရှင်ကခုဆေးစရာလုပ်နေရလားဟာပေါတိပေါ့ရွာနေရလေငါစေးစရာမလုပ်ပါဘူးဟာဒေါ်လေးကအသက်ကြီးမဟုတ်လားအဲ့ဒါနင့်ဒေါ်လေးလည်းငါဒေါ်လေးပဲလေဟာဒေါ်လေးကြမ်းမယ်ငါစိုးရင်လို့ပြောတာပါဟာကဲကိုမြတယ်ရှင်ပြောချင်တဲ့စကားအဲ့ဒါလားကုန်ပြီလားဟင်ဟိုမဟုတ်ဘူးပြောစရာတော့အများကြီးရှိသေးတယ်ဟိုဘယ်ဘလို့စပြောမှမသိချင်အေးအဲ့လိုစဉ်းစားနေရဆိုလို့ရှင်လေနောက်တစ်ခါကြုံမှာပြောလေမကြုံရင်လည်းမပြောနဲ့ပေါ့ဟာကြုံအောင်ပြောမယ်ရုပ်ကဲတွားအောင်ထားရကိုင်းညာရင်ဟေးတိတ်လိုက်တော့ငါတိတ်လိုက်တော့တိတ်တာတိတ်လိုက်တော့ဟုတ်မင်းကဘာသူပြောလဲကိုင်းညာကိုတိတ်ခိုင်းနေတာဟဲ့ငါမလို့သိရပါဟာကိုင်းညာကခုကဘာလို့ရှောက်ပြောနေငါပြောတာမင်းမကြောက်ဘူးလားဘာပြောလဲဘာပြောလဲအဲပြောစမ်းမောင်ပြောစမ်းမောင်ဒေါ်လေးနေကောင်းလားလို့ငါမင်းကမင်းမကြောက်ဘူးလားဟာကျွန်တော်ပြောခိုင်းတာအဲ့ဒါမှမဟုတ်တာကိုင်းညာကဘာလို့ရှောက်ပြောမှလည်းမသိဘူးမင်းမလို့နားလေလို့လေစကားဆိုတာလမ်းကြောင်းရယ်ကွာဒေါ်လေးကြောင်းရယ်စပြီးငါပြိုးနေတာအဲ့ဒါဘေးကထားရဝင်တော့တယ်ငါစကားလွင်းမြောက်ကွာမရဘူးဘယ်တော့မှရောက်မှာမဟုတ်တသက်လုံးလည်းရောက်မှာမဟုတ်ပြောလဲပြောမနေနဲ့တော့လာသွားမယ်ဟာဒီတကောင်မရနောက်တော့ရအောင်ပြောမယ်ကွာမထင်မထင်ပါဘူးဗျာမထင်လောက်သွားမယ်လာမြန်လာသားမှာကွာမင်းတို့ကလေညာကြီးကိုကြီးဟိုကြောင်ဟေးမမေဦးနဲ့ထားကြီးဗျာငါတွေ့ပါတယ်ကွာဖုန်းကြောင်ပြန်လာတဲ့လူပဲအေးကွာကိုကြောင်အဲ့ဒါအခွင့်ရေးပဲဒီတကောင်လက်မလွတ်စင်နေတော့ကိုကြီးကိုကြီးရရင်ထဲမှာရှိတော့ဒီကောင်ပြတ်တော့ဗျာ
ีบากว่าอีบามาเปียวมั้ยมิโนดินามาคณะซ่อมเลยเนาะซ่อมคณะเมย์มิโนเบี้ยเปลี่ยนล่ะเลยนี่ถ้าเรียนมีนับด้วยอ่ะสู้จังจังเมย์บ่รู้ดิโกจ้ามาเมย์หน้าอะคู่มาล่ะล่ะดิเมย์ว่าบ่ตู้บอกน่ะแกโกจ้ามาရှင်ရလေယောက်ျားကြီးတည်းမတော်တော်ဆက်ဆူတာပဲတော်တော်လေးမင်းများထူလေကျမတို့ဘာလဲကျမတို့ဘာသူ့အကြောင်းပြောပေါ့ရှင်ကိစ္စလားရှင်ပြောပါဟောအေးပြောမှာပါနေရလေပြောမှာပြောမှာငားလေလေအဲ့စကားတွေကိုပြောကျင်နေတာမင်းဟိုကိုเจ้าမောင်လေမင်းကိုပြောစရာရှိတယ်ဟိုအဲ့စကားတွေကိုလည်းကိုเจ้าမောင်ပြောကျင်နေတာကြာပြီမင်းရဲ့ဟိုကိုเจ้าမောင်လေမင်းဟိုဟာဘယ်လိုဘာလုပ်လဲဟမ်ဟောလေစကားပြောနေရလားအေးစကားပြောတယ်နေပြောပါလားငါနေတာကွာမေဦးနေကဘာပြောတာလဲလမ်းဘေးကတွေးကြရပောက်ကြရလူတွေမပတ်သက်ပါနဲ့ရင်းနေမနေပါတော့နေကပြောတာမလားဟမ်ဟိုပြောထားပါတယ်ဒါမဲ့လေအခုကကိုကြောင်းကြားလည်းမသိဘူးငါကြောင်လည်းမသိဘူးမေဦးနေကမိန်ကလေးနော်နေကပြောထားမလားကံဘိုးမရှိရလူတွေရေရင်နီးနီးမနေပါနဲ့အပေါင်းသိမလုပ်ပါနဲ့လို့ဟမ်နေငါစကားထားမတော့ဘူးလားဟမ်ဟိုအကူကလားအကူကလည်းဘာလို့ငါတိန်ကြောပြီးဘာလို့ခေါက်ထဲလိုက်အောင်ဟောဆိုတော့ကွာတော့အမေမတော့ငါခေါက်ထဲလိုက်ဟုတ်ဟိလေမောင်ကျော်နိုင်မင်းရတော့ကွာဒေါသတွေအဲ့လောက်မကြီးပါနဲ့ကွာခွေးကြလေမင်းကစကားလေးနည်းနည်းပြောချင်တာကိုကြောင်းဟေးခင်ဗျအချိန်တော်ပေါ်နေလားဟမ်ကျောက်ခမရလို့ချိန်မပေါ်ဘူးကျောက်မှာလုံးစရာလုပ်တယ်အများကြီးရှိတယ်ဟုတ်ပါမယ်အော်အေးအေးပါပါကိုကြီးကိုကြီးဘာလုံးနေလဲဆွဲထိုးလိုက်ပြီးရောဗျာဟုတ်တာကိုကြီးကြောင်နိုင်လို့កောင်မျိုးမလားကင်ပောက်လိုက်ပြီးရောဟုတ်တယ်ကိုကြီးဒီកောင်ပြောဝါစကားတွေကိုကြီးကြောင်စော်ဟားပါစကားတွေမှန်တော့တော့မရှိဘူးထိုးမလိုက်အောင်โอ้မင်းတို့လည်းဒေါသကြီးပဲကွာမင်းတို့ပြောသလိုလုပ်လို့မဖြစ်ဘူးကွာမင်းတို့ဘာသိလို့လဲကြော်နိုင်စရာကောင်ဟိုတနေ့ကျရင်ငါရောက်ပါဖြစ်မယ်ကောင်လေငါအဲ့လိုသွားလို့ဘယ်ဖြစ်မလဲမင်းတို့ကလည်းငါမလဲပါဘူးမင်းတို့ကလည်းလာသွားမယ်ဟေ့ရောဘာလုပ်လဲသွားမယ်လားနာတော်ခေါ်စားမှာပြင်းပြင်းတော့ခေါ်စားမှာ ਈ ဒိုလီဒိုလီဘယ်လိုနေသေးလဲမင်းလေတော်မင်းခဏလေးတော့ဒိုလီတော့ဆင်းရှားလာတော့မယ်ရိုးကိုင်သားလားကိုင်သားလားအော်ဖွေးကြတယ်လာကွာလာတကောင်းမင်းဝင်လာခဲ့ကိုင်သားလားကိုသားလားကျောက်တော်လေးတော်လေးအိမ်မတော်လေးတော်လေးစိတ်မပူပါနဲ့ကွာမင်းလာမယ်ဆိုငါသိပါတယ်ဟိုကိုင်သားလားစိတ်မပူလို့ရမလားဗျကိုင်သားလားတော်လေးရဲ့ကျမ်းမာရေးချင်တယ်ဘယ်လိုရှိလဲဟင်တိတ်အဆိုးကြီးမဟုတ်ပါဘူးကွာခုမယ်ဆိုရင်ပြောင်းနိုင်ပါတယ်အဲ့ဒါဆိုရင်ဟိုတော်လေးရောကဘာရောကမလို့လဲလူကြီးရဲ့ဘက်မှာဖြစ်ဖြစ်တာရှိတယ်ရောကပေါ့ကွာအဲမင်းသားလေးအောင်ပြောမယ်ဆိုရင်နှလုံးသေးခြင်းနဲ့ပတ်သက်တဲ့ယောဂါပေါ့ဟိုအဲ့ဒါဆိုရင်ဟိုကိုင်သားလေးဟိုဒေါ်လေးရဲ့ယောဂါတက်တာတော့အောင်ဟိုဆေးလေးပါလေးဖော်လို့မရအောင်လည်းကိုင်သားလားကြုံမေးနေတယ်ဗျာဆေးဝါးလေးပါလေးဖော်လို့မရဘူးလားလို့ရတော့ရပါတယ်ကွာဒါပေမဲ့ဟာကိုင်သားလားဆက်ပြောလေဗျာဘာဒါပေမဲ့လေဗျာဒါပေမဲ့ဆိုတာတခြားတော့မဟုတ်ဘူးကွာမဲတော့ယောဂအတွက်ဆေးဖို့မယ်ဆိုရင်တို့ကဆေးဝါးပစ္စည်းအကောင်းစားကြီးသုံးအောင်ပါအဲ့အတွက်မင်းငွေကုန်ကြီးကြီးများလိမ့်မယ်အဲတလားစာအတွက်ဆိုရင်တော့
လူပြီးဝင်50လောက်ဒီကုန်မှာညာလူပြီး50ဟုတ်တယ်ဘိုးဘဲရွာဆန်းဆက်တဲ့ဥပိုးစိန်တော့မင်းတို့လူယောဂမျိုးဖြစ်တာကွာမာလည်းဆေးပေါ်ပြီးလေရအဲဆေးဆယ်ပုံမော့ကွာလူပြီးဝင်50လောက်တော့ကုန်သွားတယ်ကွာအဲဒါပေမဲ့အဲယောဂပျောက်သွားတယ်ကြီးဘာပဲဖြစ်ဖြစ်ပါလူတက်တဲ့တော့ရေးကြည့်တာဘာမှမရှိဘူးကျွန်တော်ရဲ့ဒေါ်လေးယောဂပျောက်ကျွန်တော်ကုန်မယ်ဝင်သားလားကျွန်တော်ဆေးဖို့ပြီဆေးဖို့ဖို့အတွက်လိုအပ်တဲ့ငွေဦးလေကျွန်တော်မရရအောင်ရှာမယ်အင်္ဂလိပ်angle le sine rubu ngote ya dimaya eh takurisuro no siti tala wa to tsaero yire atoro mama beya mona beya ma jidi eh saikha da ma jou atoro mama beya ma are kangale sakat ko lollo ro pyo lo me yauba siti si ma la yuro lo lo dilo ma pyo twara ba pe tayau ma le swe le pya ma san na aro siti ya le ain ne tain ne nwa re tain ne aro siti ma kaung pyo re kangale ya ကျစ်ဒီဟိုကျုပ်ကတော့ချစ်ဒီမကောင်းကြောင်မပြောပါဘူးဗျာကျုပ်လိုအပ်နေတဲ့အချိန်မှာအခုလိုငွေထုတ်ကြည့်တဲ့အတွက်ချစ်ဒီကိုကျုပ်ကအရင်ကျေးဇူးတင်တယ်ဗျာကျေးဇူးတင်ချစ်ဒီကျေးဇူးမလို့ချစ်ဒီလိုချင်တဲ့ပတ်စံမယ်ပေးပါမယ်ချစ်ဒီရဲ့ချစ်ဒီလိုချင်တဲ့ပတ်စံကျုပ်ပေးပါမယ်ကျုပ်သွားမယ်နော်အရရရကန်ကလေးကနန်းလို့လေကနန်းလို့လေချစ်ဒီစီယူတာရူဘီဝတ်တရားတော့ဒီမှာလာမတော့မယ်လေချစ်ဒီဒီမှာစားရရတာတာစီးတယ်နော်တေးချပါပပီဝန်ဒီဘက်ပြန်လာမတော့လဲနော်ရအဲ့ဒါမှဒုက္ခပဲကျုပ်ကစာမမတက်တာဗျာကျုပ်ဘလို့ဘလို့ဖတ်မလဲဗျာဒီစာရေးအဲ့ဆိုလဲဖတ်မနေပါတဲ့ကိုရင်ကကျုပ်တို့ချစ်တီးရလေဘ누구မှမဟုတ်တာမလို့ဘူးရဲရဲတင်းတင်းနဲ့လက်မထိုးလိုက်တို့လိုက်ဟိုခဲ့တော့နေပါပြီကျုပ်ကစာမမတက်ပါဘူးဆိုပါလက်မဘလုံးထုံးမတော့ဗျာဟာလက်မမထိုးတက်လဲရပါလေဗျာအဲ့ညမှာချက်ချစ်ကလေးပဲခတ်လိုက်ပြီးရင်လက်ဝူလေးနှိပ်လေးရသွားပြီပြီးရောဗျာပြီးရောပြီးရောကဲပေးဘယ်နှမထိုးအောင်တင်းနှမတို့လေးကန်းကလေးတင်းနှမတို့ရပါလေချက်ချစ်ကလေးရတယ်လေချက်ချစ်ကလေးရတယ်မတရားမလို့ပေါ့ကောင်ကလေး။ရပြီဆိုကျွတ်သွားမလား။ငါပူတော်ဆိုးသေးတယ်။ဒီကောင်မျက်နှာကို။ဒီဘဝနဲ့မကောင်။နောက်ဘဝနောက်ဘဝနောက်ဘဝဘဝအဆက်ဆက်ကိုမမြင်ရင်မတွေ့ခင်။ဒီနဲ့ကမြင်ရတွေ့ရစက်တီတုံးလုံးတော့။ကိုကြ။အဲ့ဒါဆိုရင်ကိုရင်ဖိုးစင်ကိုကျုပ်ကဘာပြန်ပြောရမလဲ။ဟာ။ဘာပြောရမလဲကွာ။မင်းခုယူလာတဲ့ပတ်စံကိုပြန်ပေးလိုက်။ပြောအဲ့လိုကိုလည်းငါမလုပ်နိုင်ဘူးအဲ့နဲ့ငါမအားဘူးဆိုတဲ့ကြောင့်ပြောပြလိုက်ကွာအဲ့လိုပြောလို့မကောင်းထင်တယ်နော်အခုချိန်မှာကိုရင်ဖိုးစင်ပတ်စံပြန်ပေးလိုက်ရင်ဘယ်ကောင်းမှမလဲကိုကြရယ်ဟုတ်သားပဲကိုကြရယ်ပတ်စံပြန်ပေးစရာမလိုပါဘူးသူ့လိုသူ့လိုကိုလိုကိုလိုတာပဲဟောဒီကောင်နဲ့ထိတ်တိုက်တူတော့ဘာဖြစ်လဲဘာကယူဆိုင်ကြလို့လဲတော်ကြကိုကမတွေ့ချင်လို့ရှောင်နေလို့ရှိရင်သူ့ကိုကြောက်တယ်လို့ထင်နေဦးမယ်ဟုတ်တယ်ကိုကြဒီကောင်ကလေလူကောင်တစ်ထွာလောက်လေလုံးကတလန်လောက်တော်လေလုံးကြီးတဲ့ကောင်လကားကောင်ပါကွာလကားကောင်ပါငါလေအဲကြောင့်ဒင်းမျက်နှာကိုမမြင်ချင်းမတွေ့ချင်းတာဒင်းနဲ့မစုံချင်းတာအဲကြောင့်ဒီလောက်ကိုမလုတ်ချင်းတာကွာရှင်းမလားကိုကြအဲ့လိုမလုတ်ပါနဲ့ဗျာဟိုဒီတခါတော့ကျုပ်လက်ခံတဲ့အလုပ်လေးကိုလုပ်ပေးလိုက်ပါဗျာဟိုနောက်တခါဆိုရင်လေကိုကြမသိပဲကျုပ်ဘယ်လုံးမှလက်မခံတော့ဘူးကိုရင်ဖိုးစင်ကလေကိုကြမှကိုကြဖြစ်နေတာဗျာငါသိပါတယ်ကွာဖိုးစင်ကငါမှငါဖြစ်နေမှာပေါ့ဟိုတခါပွဲတော့လေဒီကောင်ငါပဲကဲကွာမင်းတို့အားလုံးအဆင်ပြေအောင်ဒီခါတော့ငါလုတ်ပေးလိုက်ပါမယ်။ညောင်တက်လို့ငါဒီလုတ်ကိုလုတ်မဲ့တာလုတ်ရမှာ။ငါစိတ်ထဲမှာလင်းနေတယ်။ဟမ်?ကိုကြီးကစိတ်လင်းနေတယ်။ဘာလဲ?ကိုကောင်များနေတွေ့ပြီးပြဿနာတက်မှာဆိုလို့။သွားစမ်းပါကွာ။အဲ့ဒီမြတင်ဆွဲကောင်မင်းပြောသလိုပဲလေပေါ်ပါ။အဲ့ကောင်ငါစီးနေကိုမထည့်ဘူး။ငါအခုစိတ်လင်းနေတယ်ဆိုတာ။မြတင်ကြောင့်ပေါ့။ชาจองရှိနေတယ်ဘာကွာမင်းငါ့ကိုငါပြောလို့လို့ပြောမင်းငါ့ကိုထင်သေးတာရုပ်ကကိုကြီးကိုထင်သေးလို့ပြောတာမဟုတ်ဘူးကိုကြီးလည်းစိုးရင်လို့ပြောတာကိုကြီးမဲမဲကိုချင်းချစ်တယ်ကြံ့ကြိုက်တယ်ပုံဝင်လင်းလင်းပြောလိုက်ကိုကြီးကခုလို့မပြောဘဲနေတဲ့ခါကျကိုကြီးချစ်တော့ तू တတတလုံးသိမှာမဟုတ်ဘူးအဲ့ဒါကိုပြောတာဟာငါလည်းပြောရင်တော့ဘောကွာဒီပါးစပ်ကပြောမယ်လို့ကြံလိုက်တယ်ဘာတွေထွက်သွားမှမသိဘူးကွာအဲ့စကားကထွက်ကိုမထွက်ဘူးဘယ်ထွက်မလဲကိုကြီးဘယ်တော့မှထွက်မှာမဟုတ်ဘူးကိုကြီးဟေးက
ကိုကြီးကမမေကြီးနဲ့တွေ့နေရှက်နေတယ်ကြောက်ဒီလိုကိစ္စမျိုးရှက်လို့မရအောင်ကြောက်လို့မရဘူးကိုကြီးပြောတဲ့ရှိတော့ပုံမှန်လေးလေးပြောစမ်းပါပြောနေတာဟောကွာပြောလို့မှမထွက်တာနေစမ်းပါဦးမင်းကငါ့ကိုဆရာကြီးလို့ပြီးပြောနေအောင်မင်းကဒီစကားတွေကိုဒီဘယ်နဲ့တော့ပြောပြီးလဲဟမ်တရားမှမပြောရသေးဘူးဟာဟောကိုကြီးကြိုးကြဲမကောင်းလေတရားမှမရှိသေးဘူးရှိခဲ့ရင်လေကြိုးကကိုကြီးလို့မဟုတ်ဘူးပြောတဲ့ရှိရင်ပုံမှန်လေးလေးပြောလိုက်မှချင်းချစ်တယ်ကြိုက်ရင်ကြိုက်တယ်ဒါပဲပေါ့ကိုကြီးကိုကြီးပြောတယ်ရှိတော့ကိုကြီးအမြန်ဆုံးပြောတော့နော်မဖြစ်ဘူးကိုကြီးမှအန်ရည်ကြီးရှိနေပြီအန်ရည်ဘာအန်ရည်လဲကွာကိုကြီးရတယ်ဗျာဟိုကောင်ကြားမှာအဲ့ဒီကောင်ကမမေကြီးကိုကြိုက်နေတာတော်ကြာဒီကောင်တော့ပါသွားရင်ကိုကြီးဘယ်လိုလုပ်ဟဲ့ဟောမင်းအဲ့ကြားမောင်ဆိုတဲ့ကောင်ကြောင်းမင်းစကားတွေကိုထည့်မပြောနဲ့ဘာစင်းမှမရှိဘူးကွာဟမ်အဲ့ကိုကြီးအထင်ကိုညီမေကိုကြီးကိုကြီးမနဲ့ဟမ်ကိုစီအားလဲကွာမင်းတို့လို့တခုလက်ခံလာတယ်ကြာဘာလို့ဟောခဲခဲတဲ့မဟုတ်ပါဘူးဟိုခါတိုင်းလူပဲပေါ့ဟိုရွာတောင်ဝဲကလေကူကြီးထုံးကသူချိန်ဝိုင်းတခုသွားကြရှိလို့တဲ့အဲ့အဖော်ပြေကူကြီးမရည်ကိုဘောပေါ့ငါလူမျိုးကြီးတောင်ဝဲပြရမှာပေါ့ဟုတ်တယ်ဟုတ်တယ်ကျုပ်ဟိုတခါတိုင်းပတ်စံမှာယူလာတယ်ကိုဒီအဲ့ဒီကနေပေါ့ဟိုကူကြီးလေဟိုဟိုတခုတော့ရှိတယ်ကြာဟိုရွာမြောင်ပိုင်းကကူကြီးစီလည်းပါနေတယ်အဲ့ဝိုင်းအဲ့တော့ငါဘာလုပ်ပြီးလဲအဲ့ဒီကိုကြီးစင်ရလေးကြောင်းပုံဆိုရကောင်ခေါ်ထားတယ်ဗျအရှုပ်ရှက်ကွာညီလေးအဲ့ပတ်စံပြန်ပြလိုက်ဒါအဲ့လို့ကိုလောကမလို့ချင်ပြောလိုက်ကွာအာကိုကြီးမြန်လေဟိုအခုမှပြန်ပြီးတော့ဘယ်ကောင်းမှမလဲဗျဟိုသူကအလုံးလက်ခံပြီးငွေပါယူလာပြီလေဗျမင်းကဘာသိလို့လဲငါအဲ့ဒီကြောင်းပုံဆိုရကောင်လေတွေ့လည်းမတွေ့ချင်မြင်လည်းမြင်ချင်စုံလည်းမစုံချင်ကွာဟိုဦးလေးတော့လာကြာတော့ကြာပြီရစုံမင်းဟိုလာတော့မှာပါဟိုဆရာတော်များစကားကောင်းနေလားမသိရသုံးမင်းရေးချင်ရင်ကြုတ်လိုက်ခေါ်ပြရအောင်။ခေါ်ပါနဲ့။ဘာမှအရေးမကြီးပါဘူးကွာ။အခုမင်းတို့ရောလမ်းကြုံလို့တက်တက်ဝင်လာတာ။ကိစ္စတွေ့တူဘာမှမရှိဘူး။ဟိုပြီးတော့မင်းကိုလည်းတွေ့ချင်လို့တက်တက်ကိုလာခဲ့တာ။ဟာကြုတ်ကလည်းရသုံးမင်းတွေ့ချင်တယ်အတော်ပဲဗျာ။ဩဒါရသုံးမင်းတင်ရကျုပ်တို့အိမ်မတင်းပါလား။ဒီကွာအချင်းရနဲ့တိတ်မရှိတော့ဘူးဆိုတော့ငါတို့အဖွဲ့လေးဒီညဒီမှာပဲစကန်းချလိုက်မယ်။မနေ့စောစောမှထပ်ပြ။ဟာဟိုအဲ့ဒါဆိုတော့မနေ့မှလည်းမပြန်နိုင်ဘူးရသုံးမင်း။ဘာဖြစ်လို့လဲကွာ။ဟိုကျုပ်ရသုံးမင်းစီမှာအခုညတခုတောင်းချင်လို့ဘာများလဲဟိုရာဇုံမင်းကျုပ်ကိုကူညီနေတယ်ရာဇုံမင်းတို့လည်းအမှုတစ်ခုရတာပေါ့ဟာမြောင်မင်းစကားလည်းကွာကဲရှင်းချင်းလေးနဲ့ပြောသားမအောင်ဟိုဒီလိုရာဇုံမင်းမနေ့မှကျရင်ကျိုးတို့ရွာထိပ်မှာကြိတ်ဝင်းတဝင်းရှိတယ်ဟေးဟိုပတ်စံရှိတဲ့လူတွေပါမှာဆိုတော့ဝိုင်းရကောင်းပါဗျာအေးငါသိပြီငါသိပြီငါတို့ကအဲ့ဒီဝိုင်းကိုဝင်ဖမ်းပေးရမယ်ဆိုပါတော့ဟိုဖမ်းစီကျင်တာတော့ဝိုင်းနဲ့လူတွေမဟုတ်ဘူးရာဇုံမင်းဟိုမြားတွေနဲ့ကြားမောင်ဆိုတော့ကောင်ဖမ်းစီကျင်တာအဲ့တော့ပါလေ။ဟာ။မသိဘူးညော။မသိဘူး။ဒီမှာမင်းကြည့်လို့မရဘူးဆိုတဲ့နှစ်ကောင်။အဲ့ဒီနှစ်ကောင်မဟုတ်ဘူး။သိဟုတ်တော့ဘောရာစုမင်းဟာ။ရာစုမင်းဟာအရေးပြရင်အကောင်မြင်အောင်မဟုတ်ဘူး။အရွယ်ဆောက်ဘောတကားမှန်းလိုက်တာပဲဗျာ။ရာစုမင်း။အဲ့ဒီမြားတွေနဲ့ကြားမောင်ဆိုတော့ကောင်နှစ်ကောင်လေ။မမိမိအောင်ဖောင်ပြီးထောင်ထဲရောက်ပို့လိုက်စမ်းပါဗျာ။စိတ်ချစမ်းပါမြင်အောင်ရာ။စိတ်ချစမ်းပါကွာ။ဒီမှာမြင်အောင်။ရာစုအုပ်ညိုထွန်းရဲ့ရာစုမင်းလွတ်သွားရဆိုတဲ့တရားခံတယောက်မှမရှိခဲ့ဘူး။အေးမင်းပြောတယ်အဲ့ဒီနှစ်လဲမမိမိအောင်ဖမ်းပြီးထောင်ထဲကိုရောက်အောင်ထည့်ပြ။အဆောက်ကြီး။ဟောမြောက်။ဒါနဲ့မင်းစောစောကပြောတဲ့နှစ်ယောက်ကတူ။မြားတင်နဲ့ကြားမောင်နဲ့ရာဆိုမြားတင်နဲ့ကြားမောင်好呀，我没来着。啊，我来，我来。快别我们桌上嘞，别人啊，别怕嘛。
Nothing. They can you let it get it. Yes, sir. ดาเมียวเยวันตายดางาเหรอเลยไอ้ตะเถียนจ้าๆจริงวันตาลงท่าออกกาจริงนะติล่ะเฮ้ทายเยเนี่ยบาตะเถียนนี่จ้าลูกเอาดาวันตาเนี่ยล่ะเฮ้เมียวนี่ไม่ติเตวงาบ่าวติอ่ะมาแลไม่ติลูกนี่ไม่อ่ะบ่เอ้ไม่ติเตงาเปียๆกูจ้ามาออกูญาเตยอเนี่ยลงท่องจ้าตั๋วบิบลูกูจ้ามองเนี่ยกูญาเนี่ยท่องจ้ามาบิล่ะเฮาเตเฮาเตอะล่ะจองงาวันตาเนี่ยทายเยเนี่ยเลยตลอดอกุตุจี้จ้าเปตุเมียท่องจ้าเราเนี่ยบาลูกวันตาอ่ะล่
ထိုးမယ်ကျိတ်မယ်ရိုက်မယ်နှက်မယ်နဲ့တကယ်မိုက်ဒီမိုက်ကန်းနေတကြီးတော့မနိုင်လို့လက်ပိုက်ကြည့်နေရတာမလားခုတော့လေသူအာကုန်တဲ့သူထောင်ကျသွားပြီဆိုတော့ဝမ်းသာစရာပေါ့ဟဲ့ငါလည်းမကဘူးနော်ရွာတွေကလူတော်တော်များပါဝမ်းသာနေကြတာဟဲ့မင်းညဘာဖြစ်နေနေရောဝမ်းမသာဘူးလားဒါဝမ်းသာစရာလားထားရည်ရဲ့ကိုကြားမောင်နဲ့ကိုမြရတဲ့ဟာလူဆိုးလူမိုက်တည်းဆိုမဲ့သူတို့နဲ့ငါနဲ့ကတရားရဲသားချင်းနေလေသူတို့ကလူဖြစ်သွားတော့ငါပဲစစ်ကောင်းမယ်သူတို့ငုံထောင်ရောက်ကြပါလေ။ငါကြာတော့6လလို့ကြာပဲဟာ။ဟဲ့အဲ့ဒါတော့နေရွာတဲ့လူတွေပြောနေကြတယ်သိလား။6လကြာတာနဲတယ်တဲ့။အမှန်ဆိုရင်သူတို့6နှစ်လောက်ကြာတင်တာတဲ့။ဟာရွာတဲ့လူတွေကလည်းနော်ကိုချင်းမစားတက်လိုက်ကြတာ။သူများဒုက္ခရောက်တာအောင်များဝမ်းသာနေကြရတဲ့။ဝမ်းသာစရာဘောညီမလေးက။ဒီကောင်တွေဒုက္ခရောက်တော့ဘယ်သူတွေကဝမ်းနေနေကြမှာလဲ။ဘေးနည်းလေးသေးတဲ့အတိုင်းပဲ။သူတို့တွေဒုက္ခပေးထားကြတယ်။နေတော့မောက်တာ။အဲ့လူတွေကဝမ်းသာရင်ဝမ်းသာနေကြမှာပေါ့။ဟေး။နေတော့မောက်။နေကဘာလို့စိတ်မကောင်းဖြစ်နေရလဲ။ဟမ်။ဟောက်ပြောတော့မောက်။မေဦး။မေဦးဒီကြက်ကြက်တတိထားနော်နင်။အကို။မေဦးကဘာလို့ဘာတတိထားမှာလဲလို့။ဟောမေကဘာလို့ဘာတတိထားမလား။အခုမှနေကမသိကြအောင်ဆောင်လေလား။အဲ့ဒါကိုငါထပ်ပြီးနေကိုရှင်းပြနေအောင်ပါ။ဟမ်။ပြောတော့မောက်။ညီမရမသိလို့မေးတာပဲဟာ우အကူကကိုရှင်းပြကြင်ပြန်ပြကြင်တယ်ပေါ့ပြီးခဏတော့ချက်တော့ဟုတ်ကဲတော့အမအိကိစားတွေပဲလုပ်နေကြလားဟာရရဲတော့အောင်မယ
ဲ့လိုလဲငါ့ပြီမင်းတို့တော်တော်မှအလေးစိတ်ခံခဲ့ရရဲ့လားမေးမလီစမ်းပါလေဦးလေးရာဒီကောင်လေးလာခေါ်ခဲ့တဲ့ကကျုပ်တို့ကိုနှိပ်စဲတော့ပဲအနိုင်ကျင့်တော့မယ်ဆိုကြိုတွေ့ပြီးသားတော်တော် easy ပါငါ့တူမင်းရောကျုပ်လည်းဒီကောင်လိုပါပဲဗျာကျုပ်တို့မှန်တယ်ထင်လို့လုပ်ခဲ့တာပဲယောက်ျားတွေဗျာလုံရင်ခံရရမှာကြိုက်တယ်ကွာမင်းတို့ရဲ့တတိနဲ့စစ်တပ်ကိုကြိုက်တယ်ရုပ်ရက်နဲ့အဆုံးစောက်အောင်လေဒါသဘောကျတယ်ထဲ့နေပါဦးမင်းတို့တယောက်ကတရွာတက်ကနေဆိုဟုတ်လားဟုတ်တယ်ဒီကောင်ကြားမောင်းတဲ့ကျုပ်เนี่ยတရွာတက်သားနေပဲဒါပေမဲ့ရွာမှာတော့တော့သဆောင်နဲ့ညီလုံးရမယ်ဟုတ်တယ်ဦးလေးဒီကောင်နဲ့ကျုံနေရတရားရဲသားတယ်ဒါမဲ့ဗျာရွာမှာတော့တယောက်နဲ့တယောက်မျက်နှာချင်းကိုဆိုင်လို့မရဘူးမျက်နှာချင်းဆိုင်လိုက်တာနဲ့ပြဿနာဖြစ်တာပဲခုတော့ဒီတဲရောက်မှဘယ်လိုဖြစ်ကုန်လဲမသိတော့ဘူးဗျာအဲ့ဒါပဲကွာတို့မြန်မာလူမျိုးတွေစိတ်တက်ပဲအရေးကြီးရင်သွေးစည်းရဲဆိုလားအဲ့ဒါဒါတော့မင်းတို့အခုဖြစ်တဲ့ကိစ္စကိုမြန်မာလူမျိုးချင်းညံ့တိုက်တော်သားဆိုရင်ဘယ်လိုလုပ်ကြစဉ်းစားစမ်းမင်းတို့ဦးလေးတခုမေးချင်မေးလေလေကျုပ်တို့ဖြစ်နိုင်ရင်ဖြစ်မယ်မဖြစ်နိုင်တော့မတတ်နိုင်ဘူးဦးလေးကျုပ်တို့ကမေးမလို့လေမေးပြန်မင်းတို့ရွာမှာတုန်းကလူဆိုးလူမိုက်တည်းဆိုတာဦးလေးတိထားเอ้ยไอ้ตรงอ่ะมิ้นโซราไม้ถาเลยอ่ะบะดุด้วยเลยบายีเวเจ็ดบาอธิบินเนี่ยแม็กเกจจ๋าเลยแกเปล่าซะอู้เลยอ่ะโซมาเลยไม้มาเลยบายีเวเจ็ดเนี่ยบะดุด้วยลงมาเลยเนี่ยหุบซาเลยอู้เลยอู้เลยมีแต่เมงวนอย่าบามั้นหมดไม่ดีจุ๊ดว่าเบ้ซะผีอ่ะมาผีแล้วไม่ผีแล้วมาอู้ยาအဲ့ဒါပဲငါပေးတယ်ဘေးကုန်မင်းတို့ဘယ်ဖြစ်တယ်မလဲဖြစ်စရာဖြစ်မှမရှိတော့ဘူးမိုက်တယ်ဆိုတာလွှဲပါလေအတပင်းနဲ့ဘာမှအတိတ်ပဲမရှိဘဲအတလူကြီးမိုက်နေလို့တော့မင်းတို့ဘိုက်တာဘာမှတန်ဖို့ချိမှာဟေးမိုက်တယ်လို့မိုက်ပြီးဆိုရင်အစွမ်းကုန်မိုက်ပြီးတော့ဒါမှမင်းတို့ရဲ့လောက်ရာတံမိုးရှိပါလားလာလေဘာလဲကဦးလေးစကားမိုက်သိတဲ့အချိန်မှာအစွမ်းကိုမိုက်မှာအတိတ်ပဲရှိပဲတံမိုးရှိမှာဟုတ်လားအဲ့ဘာလဲလဲရှင်းပါအခုချိန်မှာဦးလေးပြောတဲ့စကားတွေမင်းတို့နားလည်မှာပေါ့လေမင်းတို့နားလည်ရောလေရှင်းပြမယ်ဒီမှာငါ့ဒီမှာလာပြီးဈေးညံ့ဟုတ်လားအာဒီမှာဈေးညံ့မှာလဲကိုကြီးတရားကျွန်တော်စိတ်ညစ်နေတာဗျစိတ်ညစ်အာထင်သားပဲအခုတလုံးမင်းမျက်နှာတမျိုးဖြစ်နေပါလေလို့ဟမ်ကဲဘာစိတ်ညစ်ပြောစမ်းကျွန်တော်ကြိုပြပြောလို့လဲကိုကြီးတင်းကျွန်တော်ပြောပြလို့ဘာမှထူးလာမှာမဟုတ်တော့ဘူးကျွန်နေမင်းငါ့ကိုအထင်သေးတာလားဒါမှမဟုတ်အထင်မကြီးတာလားဟာကိုကြီးမဟုတ်ဘူးပေါ့ဗာလေကိုကြီးတင်းကိုအထင်သေးတာလည်းမဟုတ်ဘူးအထင်မကြီးတာလည်းမဟုတ်ဘူးကျွန်တော်ပြောပြလိုက်လို့ကိုကြီးသိဘာမှကူညီနိုင်မှာမဟုတ်ဘူးเนาะကျွန်တော်ကြောက်ကိုကြီးသိစိတ်ညစ်တာဖတ်နေတာပါအဲ့ဒါကျွန်တော်မပြောဘဲနေတာဟုတ်ပြီလားဟာကျွန်နိုင်ဟာလူရတာသိတာเนาะဟိုကအကြီးကြီးပဲကွာဟာဟုတ်ပြီမမှန်ရဲနေတော့စကားကောင်းပြောတာခင်ဗျအုံနောက်ကအကြီးကြီးပဲလို့ပြောတာဟုတ်ပြောတာကွာဟဲ့
俺会接阿片呐，没有我们姑娘奶奶，欧闹阿片呐，没有俺姑娘奶奶的，彪妈的彪咱妈瓜，你看嘞，彪走了，彪没呀，彪没，彪没，彪。李叔伯，哎，来，这都不算气下来的，不算气了，没瓜，三马路，路出来就那么给嘛，不瓜，嘛俺说完了，好吧，好吧，好吧。路买就那么给我出来，就那地吧，哎，故意的，还没。真的不生气啊！这下路是啊，我讲，彻底是啊，哈，就那样。你看你彻底呢，在路没把这点搞，姑妈把路多比把点点了哦。没把这路没养活过的呀，我到老里啊，到里也讲没钱的收了的，过点点。哎，怎么这种情况不生气啊？没事的。哎呦，到里有水不？彻底是啊，不生气就行。到里也地多嘛，我讲，就到里多地没看到。哎，怎么就彻底是啊？你没把这钱没，怎么不比把点了？都呀，都啊，我啊都，这些都有没有嘞？就那有嘞个，然后我都啊，因为苞米多，炒啦，酱，嗯，白老，白老有没有？都哎，多少多少呗，都嘞，就那底下都毛米多呀。我那都比较少几有啦，比较，就那两百多嘞。哎，哎，就那三万没得啦，就那哎两百多左右那样嘛。哎哎，就那这些看都比较，那不会那边个。刚有哇，三万得了，啊，多钱拿不来嘞？刚。啊，对，起码得培养个比，够不少。阿弥陀佛，现在我那个对不？对不？哎呀，对对，哎哎，地点的也对嘛，没弄到十楼，躺你六边，边老高要加入没？我来你的，没弄什么背景，我来了的。我边老来说了，苏州那边没，苏北人那边没属于，那苏州湖北当年的，苏州湖北那背景的，那他爸来说了。马肉面包皮，俺们家送六了八十，马肉是牛的，叫他包不完。俺们家送六秒八十出来，俺的手俺背没，俺的手俺倒没吧。叫他包包八六的，叫他包包八的，屋里标准，就是汤碗六杯，啊，边老高边小的。现在我罗这边么是收了卖的漏的，就都么漏着乌呀，就来这个苗子路这边。老古这边么是不多么收了么卖着，哎，路标来路，交的路，就古来了，交给的什么？屋里标的路，就都带的，路拉不？就到路庙，都叫莫安呢，路庙不对，买皮黑索罗西，耍我买，就给你买的，就来给你买的屋里，就来给你买，就到你啥路啊？地江牛，哪么来个？没地个，谁来莫安啥个屋里？咱们就到地铁嘛，你娘来吃，屋里呢就是新的来吃。屋里也是干的，屋里也收麻的着，就都拿来给，递给，全部我要，深夜中呢嘛都看病的喂你的，就都都牛的转，就都单的转，买笔黑手就都双我买，就给你买，就是，哎，这边不是少的一半的人民。要么我要不被那面对，我只等，我嘛只等着我。
ဦးလေးမြန်လိုက်တာဦးလေးရဲ့မြန်လိုက်တာဘာမှမကြလိုက်တယ်လို့ပဲဟဲ့ကောဘာမြန်တာလဲမြန်ဟာဘာမှလဲဦးလေးဟာဟိုမြားတင်လို့ကြားမောင်းလို့လေလောင်းဝစားမှုနဲ့ထောင်6လကြာအခုလွတ်တော့မယ်တဲ့6လဆိုတော့အချိန်ရလဲကွာမြန်လိုက်တော့ဟဲ့ကောင်ရ6လ6လပဲကြာမှာပေါ့မင်းကဘယ်လောက်တောင်ကြာစီခြင်းလို့လဲပြောစမ်းပေါ့ကြာစီခြင်းတော့ဦးလေးဟာဖြစ်နိုင်မယ်ဆိုရင်ဒီကောင်တွေ6နှစ်ဒါမှမဟုတ်အနှစ်60ချပလိုက်မှာဦးလေးဟာအေးချမယ်ချမယ်မင်းကြာမှာအဲ့ဒီအနှစ်60ပြည့်ပြည့်ကိုချပြင်မှာဟာဦးလေးလေဟိုနမိတ်မရှိတမရှိပြောစမ်းပါလေဦးလေးဟာဟဲ့မြောင်မြောင်ပါလေမြားတွေတို့ကြားမောင်တို့ထောင်ကလွတ်လာတော့မယ်ဆိုတော့သတင်းကြားလို့မင်းကြောက်နေတာလားဟမ်ဟာမကြောက်ဘူးပေါ့ဟိုကြောက်တော့ကြောက်တာပေါ့ဦးလေးရဲ့ဒါလို့မကြောက်တော့ပါဦးလေးရဲ့ဦးလေးထားပါစီနော်ပြကူမမင်းကဆွဲထက်နေတယ်နော်ဒီကိစ္စရာဇောမင်းနဲ့မင်းလောက်တာဆိုတာဟိုကောင်တွေမသိပဲမနေဘူးဟမ်ပြမင်းသမီးဝါအောင်စားတာဟာဦးလေးကလည်းကြောက်ပါလေဆိုတာမှဖျက်ချောက်နေပြန်ပြီဟဲ့ကောင်မြောင်ငါဖျက်ချောက်နေတာမဟုတ်ဘူးကွာငါအမှန်တိုင်းပြောနေတာဟမ်ဟိုကောင်တွေကလည်းမိုက်တိမိုက်ကန်းနဲ့တော့တွေ့ကြပြီပေါ့ကွာမြောင်မင်းယောက်ျားမဟုတ်ဘူးလုံရဲရင်ခံရရမှာပေါ့ကွာဟာဦးလေးကျုပ်ကလုံပဲလုံရဲတာဟာဦးလေးဒီလောက်လဲနှဲ့မနေစမ်းမနဲ့ကွာမင်းရုပ်နဲ့မင်းဖြစ်နေတဲ့ပုံစံလူမြင်လို့မှမကောင်းပါဟာဦးလေးလူမြင်လို့မကောင်းလဲမတတ်နိုင်ဘူးဦးလေးရဲ့ကျုပ်ကကြောက်တာဦးလေးကဟာမင်းလည်းဒီလောက်တော့ဖြစ်မနေစမ်းမနဲ့ကွာကြားမောင်နဲ့များတယ်ဗျာဘာလဲဦးလေးဘာလဲဩမင်းနဲ့ကွာကျမ်းမောင်နဲ့များတဲ့ထောင်ကလွတ်လာရင်ဘာတွေဆက်ဖြစ်မလဲဆိုတာငါစဉ်းစားနေတာပေါ့ဘွာအဲ့ဒါဆိုလေပြပုစုကိုလှုပ်ပါလားရှင်ဒီဘက်တော့တုံ့ခေါ်တာပဲဦးလေးဟာမင်းတို့ကလည်းဒါလေးကွာကြားတယ်သွားမလားလာပါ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 ကိုကြီးကိုကြီးဟာကိုကြီးဘယ်ပြန်တော့ပြန်တော့မင်းကတော့ဘယ်တော့အတူအခုတွေ့ရအေးလေအခုတွေ့မှတော့ငါအခုလွတ်လာလို့ပေါ့ကွာဝါတော့မင်းကမကြည့်ရအောင်ဝါတော့နေတာကွာခုကြည့်ဘူးဝါတော့လည်းကိုကြီးရာကျုပ်လေကိုကြီးတို့တစ်ချိန်လုံးတတိယနေရာဒီကောင်လေးတို့အတူတူပဲငါလည်းမင်းတို့တတိယပါကိုကြီးအထင်းမှာနေရစားတော်တော်လေးဒုက္ခရောက်ပါပြီ။အဲ့ဒါရကိစ္စမရှိဘူး။ငါအတွေ့အကြုံသိတော့ပို့ပြီးတော့ရလာတယ်။နော်။အတွေ့အကြုံသိတယ်ရလာတယ်။အေးဟုတ်တယ်။ဘာဖြစ်ကိုကြီး။ကျုပ်ကတော့ကိုကြီးကိစ္စနဲ့ပတ်သက်ပြီးရာဇဝတ်ရုံညှို့ထွန်းနဲ့ညှစ်အောင်ဆိုရအောင်မကျင့်တတ်ဘူး။တို့ချောင်းနေတော့လက်တာနဲ့စုပ်ပြန်လုံးမှာ။นี่เหรออะไรไม่ย้วยลูกดิไม่ลุซ้ํามาเลยกว่าไม่ได้สุดล้วยบาเลยกว่าปรู้กูเอลีบาเลยงาบอกแล้วม้านี่ลูกไปง้าโอ้จี้บีบาอะยังอ่อนๆเฮ้ยโหดกูยิจี้บีจกยังอ่อนๆเลยนะกูကိုပြောင်းလဲသွားတယ်ပြောင်းလဲရမှာပေါ့ကွာဘုရားရှင်လက်တက်တော်ကလူဆိုးလူမိုက်ကြီးတွေတော်မှာဘုရားနဲ့တွေ့အမြင်မှန်တွေရပြီကျွတ်တန်းဝင်သွားကြနေတာပဲကွာမင်းတို့ကတော့အမှားကိုသိအမှန်ကိုပြင်ရမှာပေါ့ကွာဟုတ်ဟဲ့မင်းတို့ဘာဖြစ်လဲဟမ်မင်းတို့ကောင်လည်းငါ့ကိုဘာကိစ္စပြူးကြောင်ကြောင်နဲ့ကြည့်နေဘာဖြစ်နေကြတာလဲကိုကြမောင်ဖြစ်တာကျုပ်တို့မဟုတ်ဘူးဗျာကိုကြဖြစ်နေတာဟမ်ငါဘာဖြစ်လို့ဘာဖြစ်ရမှာလဲကိုကြရေကိုကြထောင်းကထွက်လာပြီးမှလေအတော်ကြီးကိုပြောင်းလဲသွားတာဗျာဟေ့ဟာဘောက်တာလေကန်ကြီးတာဘောက်ကန်ကြီးတာကိုကြမောင်အစ်စ်မဟုတ်ရလားလို့အောင်းမောင်ဘာလို့အစ်စ်မဟုတ်ဟမ်ငါမျက်နှာကိုတရားကြည့်တယ်ငါမျက်နှာကိုတရားကြည့်တယ်မင်းတို့ဆရာကြားမောင်မှာကြားမောင်အစ်စ်ကွာနေသားမောင်ကြမ်းမောင်တို့ရှိသေးတယ်ဟုတ်တယ်ကိုကြီးကြားတယ်ဟိုဇော်ကြီးထင်လဲထင်ချင်းစရာကိုကြီးကြားမောင်ကထောင်အောင်ထွက်လာပြီးတော့တော်တော်လေးပြောင်းနေသွားတယ်ဟိုကိုကြီးကြားမောင်ပြောတဲ့စကားလေးကျွန်တော်ကြားတာကြားနေကိုနောင်ကိုမယုံတော့မယုံမရှိနဲ့ဟဲ့အောင်
မယုံမရှိနဲ့ငါပြောတဲ့စကားတွေအားလုံးအမှန်ကြီးကြီးပဲဟင်ငါပြောတာမမှန်လို့လားမင်းတို့ငါမေးပဲငါတို့တွေဟိုတစ်ချိန်တုန်းကရွာမှာစိုးခြင်းတိုင်းစိုးမိုက်ခြင်းတိုင်းမိုက်ခဲ့ကြတယ်ဟိုးပြဿနာမျိုးမျိုးဖြစ်ထိုးကြကြိတ်ကြရိုက်ကြနှက်ကြခုတ်ကြထစ်ကြအဲ့ဒီအလုပ်တွေဘာအတိတ်ပဲဘာရွယ်ချက်နဲ့လုပ်တာပြောပတ်ဆိုင်ရလို့လုပ်တာဟုတ်တယ်ပတ်ဆိုင်ရလို့ကဲဟုတ်ပြီကွာပတ်ဆံမရဘဲနဲ့အသက်လွတ်ဆိုးတဲ့မိုက်တဲ့ကိစ္စရောဘာလို့လုပ်တာဖြေတာလုပ်ချင်လို့လုပ်တာအေးအဲ့လိုအသက်လွတ်ဆိုးတဲ့မိုက်တဲ့အလုပ်လုပ်ချင်လို့လုပ်တယ်ဆိုတဲ့အလုပ်ဆက်ပြီးမလုပ်ကြဘူးမင်းတို့ကပြောနေတာငါတို့တွေအရင်ကလို့အသက်လွတ်မဆိုးသင့်မမိုက်သင့်တော့ဘူးကွာအေးမင်းတို့ကမမိုက်နဲ့ဆိုမင်းတို့ကောင်လည်းငါကြောက်နေရမယ်လို့ပြောတာမဟုတ်ဘူးနော်ကိုယ့်ဘက်ကမှန်တယ်ထင်ဘာမှကြောက်စရာမလိုဘူးအချိန်တန်လို့မိုက်သင့်ပြီဟဲ့ဆိုရင်တော့ငါရောမင်းတို့တွေအစွမ်းကုန်မိုက်ရတယ်အေးဒီเจ้าเนี่ยခုလောလောဆယ်တော့မင်းတို့လည်းနားလဲအောင်မှာမဟုတ်ဘူး။တပြေးတော့နားလဲလာမှာပေါ့ကွာ။မင်းတို့နားလဲအောင်ငါရှင်းပြမယ်။ကိုကြမှာ။ကိုကြီးကြမှာအခုပြောနေစကားရဲ့ကျို့တော့ဗျာ။အနားလဲတာရှိတယ်လို့နားမလဲတာအများကြီးပဲဗျာ။တေးကြတာတခုကရွာရလူတွေကပြောမှာဗျာ။ဒါပြောမှာ။ဟုတ်ဘာပြောမှာလဲဗျာ။ကြားမောင်တယောက်ထောင်းအထွက်လာပြီးမှကြားမောင်ကရင်เจ้าหมองผิดทวาดอยู่ပြောจ๋ามาเปล่าบ่สิบ่กูตรัสตรุပြောจินน่ะပြောสิจ้าหมองสรงาจောက်ตัดล่ะไม่จောက်ตัดล่ะไอ้หนูอกงติบาดงาหม่านเนี่ยทีโลหลุดงาบดุมากิ้วใส่ตรุอ่ะตรุပြောจินน่ะပြောบ่สิบ่ยะติมาย่ะมาจินน่ะလာထားရဲ့။ငါဖြစ်နေနင်ပြောတော့တာကြားရတယ်။ယုံတော့မယုံ။ကြားမောင်တို့များတယ်တော့တကယ်တော့ပြောင်းလဲသွားတာဟုတ်လို့လား။တကယ်တော်လေးရဲ့။ထားရည်လေးအဆောက်အဝါလေးဂျုံလေးတို့ကယုံဘူးမယုံဘူး။ဒီလောက်စိုးနေမှရေလူမြောက်ကလေးအခုလိုပြောင်းလဲသွားလိုက်မယ်ဆိုတင်ဘူးမတင်တာ။ဟဲ့ထားရည်ရဲ့။အဲ့ဒါဝမ်းသာစရာဘောဟဲ့။ကိုများတယ်တို့ကိုကြားမောင်တို့စိုးနေမှနေရဲ့သူကအခုလိုပြန်ကောင်းသွားရဲ့ဆိုတော့ဝမ်းသာစရာပဲပေါ့။နင်ဟိုငါတို့စဉ်းစားမိရဲ့တိလား။သူတို့ညကလေထောင်ဝလွတ်လာပြီးမှအခုလိုပြောင်းလဲသွားတာဆိုတော့ဟိုအဲ့လိုလိမ္မာသွားအောင်လေထောင်ထဲမှာဘယ်လိုဆုံးမလိုက်လဲမသိဘူးနော်ဟာတဲ့တော့ငါတို့မထင်ပါဘူးဟဲ့ဒီမှာထားကြီးမသိတာတစ်ခုရှိတယ်ဒီလားကိုလိုမီထောင်ဆိုတာပြုတ်ပြင်လာလို့ဆုံးမလာတော့လုံးဝမရှိဘူးဟဲ့နှိမ့်ဆက်တာတော့အနိုင်ကျင့်တာတော့ပဲရှိရယ်ဟိုအဲ့ဆိုရင်သူတို့ညကဘာလို့ပြောင်းလဲသွားအောင်လဲအဲ့ဒါအဲ့မသိနိုင်တဲ့အကြောင်းကိစ္စတခုကိုရှေ့နေထားရည်။ကိုမရတဲ့ငိုကိုကြားမောင်ကလူဆုံးလူမိုက်တယ်ဆိုရင်လည်းစဉ်းစားချင်းချင်းနေနဲ့အုံမောက်တော့ရှိပါရဲ့။အဲ့ဒါကြောင့်သူတို့ရဲ့အမားကိုသူတို့သိပြီးတော့ပြောင်းလဲသွားတာနေမှာဘောဟ။အရကမလေးကမလေးကိုစီလာကမလေးကိုနဲ့တွေ့စီလို့မဟုတ်လားပြောနေရလေအကုန်လုံးရှင်နဲ့တွေ့စီရအောင်ဘာမှမရှိဘူးအဲ့ဒါစီရမို့ကမလေးကိုလေးစီတီစီလေးပတ်သွန်းနေမြောက်စီတာရအဲ့ဒါတို့လည်းမပြောရင်လည်းမပြောရတော့စီတီလိုက်လာတာအကုန်မရှိဘူးဒီမှာချစ်တီမောင်းကြောင်းနိုင်မရှိဘူးຢ່າရဲသွားတယ်သူနဲ့တွေ့ချင်ညနေမှလာခဲ့တို့ကပါပဲစီတီမအဆင်မရှိလို့ပဲစီတီလေးအဆင်စီတီလေးပတ်သွန်းနေအမြောက်စာနေရတယ်အဲ့ဒါကြောင့်စီတီအဆင်မရလို့ပါနော်ကောင်းလေစော်ရဗျာဒီမှာချစ်တီမဆန်တဲ့ကိစ္စတွေကိုမပြောပါနဲ့မောင်ကြော်နိုင်တဲ့ငွေကြေးကိစ္စပြောချင်တယ်ဆိုရင်သူရှိတဲ့အချိန်လာခဲ့အခု तू မရှိဘူးပြန်တော့အရစလေးရပါလေလေကံကလေးပြန်လာလို့ချင်းပြောလိုက်ချစ်တီလာသွားတယ်လို့အတွလေးတော့လာပေးပါလေနော်ကောင်းလေစော်ရဗျာချစ်တီပြောင်းလာမှာတော့မလေးမောင်ကြော်နိုင်ရလေလေအဲ့လိုများအဲ့ဒီချစ်တဲ့နဲ့တော့ပတ်သက်ရလဲမသိပါဘူးဒုက္ခရောများအောင်တော့မှာပါ
လူတွေကခက်တယ်ဗျာသူများပတ်စံယူတော့ယူပြီးတော့ပြန်ပေးရမယ်လဲဆိုတော့နေရွှေညရွှေနဲ့သူများပတ်စံယူတော့ပြုံယုံပြုံယုံနဲ့ပြန်ပေးငယ်နေကြတယ်မြန်မာတွေကမျိုးမျိုးဖြစ်ကြုံမကြိုက်တာအဲ့ဒါပဲဗျာမင်းတို့ကမကြိုက်ရောမကြိုက်တာငါတို့ကအလုတ်ပါရှုပ်ကုန်ရောရေအခုလဲကြည့်လေချစ်တီးကအကူကြီးတောင်းလို့ငါတို့ဒီရွာကိုလာခဲ့တာချစ်တီးခင်ဗျာလည်းသနာပါလေကွာငါတို့ကမကူကြီးပြန်ရင်လည်းသူ့ငွေအားလုံးကဆုံးမှာကွာဟေးဒါကြောင့်မို့လို့ချစ်တီးကိုလည်းအကူကြီးပေးရင်ဟိုတလောကဖြစ်သွားတဲ့ရှားတော့ရွာကနွားခိုးမှုကိစ္စကိုလည်းစုံစမ်းရင်းနဲ့ငါတို့ဒီရွာကိုထွက်လာခဲ့တာကွာဟောတကြီးခင်ဗျားရွာမှာလည်းလက်စလက်နာရှိတဲ့သူရှိရင်ကျုပ်ကိုပြောတော့ဟေးဟောတကြီးအမှုတစ်ခုကိုဖြစ်ပြီးမှလိုက်တာတဲ့မဖြစ်ခင်ကြိုတင်ကာကွယ်တာကိုကောင်းနေတာအဲ့ဒီလိုလူမျိုးတွေအကြီးတို့ရွာမှာရှိရင်ကျုပ်ကိုကြိုပြောတော့ထိန်ချန်သားဘောတော့မစင်းသားနဲ့အဲ့ဒီလိုလူမျိုးတွေတော့ကျုပ်တို့ရွာမှာမရှိပါဘူးဗျာဟိုရှားရဘက်မှာတော့ရှိတယ်ဗျာဒါလည်းရာဇုံမင်းရဲ့သူတို့ခင်ဗျာစားဝတ်နေမပြေလဲရှားရောအကြီးပါလေခမ ्या ကအဲ့ဒီလူတွေဘက်ကကာကွယ်ပေးကျင်နေရလားမဟုတ်ပါဘူးခမ ्या ကျွန်တော်ပြောတာအဲ့လိုမဟုတ်ပါဘူးမဟုတ်ပါဘူးခမ ्या ဟုတ်ပါလေရာဇုံမင်းဟာဟိုဥလေးပြောကျင်တဲ့အတိတ်ပဲဟာအဲ့ဒါဘယ်မှမဟုတ်ပါဘူးဟိုဥလေးတမျိုးမတင်ပါနဲ့နော်ဟာဟိုရာဇုံမင်းဟိုရာဇုံမင်းလည်းနေဘူးတည်းနဲ့ခီးနေလာတာဆိုတော့အရန်ပြင်မဲနေမှာပေါ့ဟိုအဲ့လုတ်ကိဆိုင်နောက်မှလုတ်ပါရာဇုံမင်းဟိုအေးစီအနားယူလိုက်ပါနော်မတော်အေးစီအနားယူလို့မဖြစ်သေးဘူးခမ ्या ခီးဆက်ဖို့ရှိတယ်แกกว่าเฉิงซ้วยเลยหรอวะดิมาเมี่ยวนะอกูล้อๆเซ่งาฉิตี้เนี่ยต่วยจินแหกว่าโอเคไอ้ดอฉิตี้โหมาต่วยต่วยอ๋อชาพี่รองารู้ตะจี้ไอ้มาย่องนี่ซื่อได้เจ้าหมูเปียวเมี่ยอ่ะอะเมียนซงตั้วชาพี่รอขอละแกกว่าโอเคยาซงกะต่อもろもろ、ばばばばびろ。え。お、見ま、ち、ち、ちでどうればやんね。お、ばあ苗ろ待って、こいでん。え、ちり焼だばさんろろ。にんげね、ちょいらね、ちゃんばうどめ。ほねてやんらわでえて。え、とういらけをまわで。ちょもりよ、とばうじゃんわで。うねてやん焼だめ。いり。ちょもりとばうじゃんわで。ま。と、やめもてんもうわ。け、やつなしゃもらだわ。やつなしゃもら。あ、ばあをやつなしゃもらや。ちりね、とうとばってね、まかお。プリティはばらね。မင်းတော့ပြဿနာဖြစ်နေမှာတူရဲကွာဟာဟာကျွတ်နေဟဲ့ကျွတ်နေကျွတ်နေဟာကွာဒီမှာချစ်တီနေအဲ့လိုမတရားမလုပ်ပါနဲ့ငါတို့နေရှိရာယူထားတဲ့ပစာအဲ့လောက်မများပါဘူးအခုညငါတို့နေတဲ့အိမ်နဲ့ခြံဝိုင်းကိုတိုက်မယ်ဆိုတော့တို့မိသားစုကဘယ်မှာသွားပြန်မှာလဲချစ်တူရဲ့ဘာလို့စဉ်းစားနေလို့ချစ်တူရဲ့နော်ချစ်တူရဲ့ယူထားတဲ့ပစာပြန်လို့ရှင်နေမရဘူးမလဲတိအိမ်နဲ့တိစားဝတ်စစ်တူရဲ့တိုင်မှာဒီမှာချစ်တူငါတို့နေရှိရာယူထားတဲ့ပစာယူပြီးဝတ်တရားလဲပါဒီအိမ်နဲ့ခြံဝိုင်းကိုတိုက်စားအကြောင်းဘာမှမရှိဘူးဘာလို့ဘာလို့နေနားမလဲပါဘူးဒီရဲ့တူလေးနိုင်ရဲ့ပေါ်တော့မလမတူတာရစီရဲချစ်တီးရယူတာရုပ်ပင်ဝတရားအခုအတော့အညာပေါ်တောင်းရစောသွားပြီအဲ့ဒါကြောင့်မလို့ချစ်တီးဒီရနေတီတာကိုတဲ့မှာချစ်တီးရောက်ချစ်တီးမင်းတင်းနေတဲ့တဲ့လို့ရမလားကွာတို့ကြောက်နေဘာလို့တိုင်းမှာဘာလို့တိုင်းမှာလဲကြောက်တယ်မချစ်တီးမင်းတို့မတရားလို့လို့မရဘူးနော်မင်းတို့ငါတို့အစံမတန်းဘူးဆိုမင်းတို့လွတ်ချင်တယ်လွတ်လို့ရမှာထင်းနေလားငါပိုင်းတဲ့ဒီရနေတဲ့ချောင်းလို့တဲ့လို့မရဘူးကွာမတ်တာဘာကန်ကလေးမကန်နေမှာဘာကန်ကလေးနဲ့ချစ်တီးတို့ဒီနေရစားပြီကန်ကလေးချစ်တီးနော်လာမတော့ဘူးကွာဘရိုလီစီတီစိတ်ပြောင်းသွားပြီဒီအင်းနဲ့ဒီဆောင်စီတီမတိုင်တော့တက်ကိုရစီရနော်တန်ငလီရဲ့နမနဲ့စီတီတော့ပေးစားလာမကလို့စီတီတပ်ပြောင်းပါရောမရရမနေပါဘူးမိတ်စီတီပြောင်းပါရောThank you.
ta lai khan min lo ngan mi chin ya ja ma di kaung le lu lo byo lo na lai mae kaung le mho kwa ho kwa ตัวเราอนัยจิญญัยจิลุจิญญัยดุขะอีมาเราจะต้อมมาต้อมเลยอรินีโนเปียวเราน้อตาบ่าวกว่านะจั่วดูยอดะริบ่บ่าวน้อเปียวจิญญัยน้อเปียตาเลยตางแกบ่าเลยเฮ้ยเอาสิรีเมย์บ่าวเลยเปียวมาเลยเนี่ยเมย์บ่าวเปียวต้อมมาต้อมมาเราเมย์บ่าวต้อมมาคว้นมาลูกเปียวญาติเลยจ่าเลยกว่าบ้าลงมาเลยโก ยาซุงมีอ้าบ่300บาทเปียโหจุ๊ดล้วยลาลงจุ๊ดบ่เอ็ดแค่น่ะเปียโหจุ๊ดก็โหลยาซุงมีนโหลหลูမျိုးเดี๋ยวนี้เอ็ดแค่น่ะอ้าวไม่อยากอูยาหอบ่ได้ยาซุงมีโหจุ๊ดก็แลดีแต่ปูพี่แล้วยาซุงมีโหเอ็ดแค่จังมาเลยโหยาซุงมีโลอัดแต่สิแลเปียวเนาะอ้าเปียวมาบ่ตะจี้เปียวมาบ่เปียเออว่าตะจี้ขะมย้าสิมาอ๋อนี่ก็เมียอ๋องโหลตูเตี่ยวสิตา ขมยาตึกกันกองเนี่ยเปียจกก็รอดิกองเฉ็ดๆอยู่จีซุติวันเนี่ยยาซุงเนี่ยยาซุงเนี่ยโหเจ้าอุลีโหเลยเปี่ยวลามาเนี่ยเปียยาซุงเนี่ยแท้อย่าชี้เนี่ยตุ้ยแต่คาโหเจ้าอุลีโหเซยเอาไปตะจีแล้วတော့ဖြစ်အောင်ပြောပြီးสู้ไปပါဘုရားငါနားလဲပါလေမြည်အောင်ရေငါလဲဒီတိုင်းပဲနေပါမလဲกว่าငါလုတ်ပြီးมาဗောဒီတစ်ခေါက်ငါမျိုးပြန်လို့ ตะคินจีเนี่ยตุ้ยแต่ขาใจไม่อุลีกฤษะโกงารบปุ๊บลุบไปมั้ยหละเปียอ๋อตีนปะไปเลยดูเปล่าล่ะกว่าโอเคโอเคตะจี้ตะจี้เอ๊ะเป้กุมีเปียเป้กุมีกูไม่เอากูมาเป้กุมีเปียเฮ้มึงรู้ไม่ได้หรอจิตตีสามีเป้บีเปียเฮ้บาจิตตีสามีเป้ว่ะเลยหรอล่ะเผ่ามึงรู้ผิดน่ะเปียล่ะจิตตีก็ตุ๊ดๆไปแล้วก็พี่รอโหโหอ๋อมึงเองก็จะโหๆเนี่ยบาผิดแล้วสอเนี่ยเปียล่ะกว่า ปลิดตาลิบาเป้กงนาเด้มาบ่กว่ามาปลิดตาเนี่ยเป้กงเหมี่ยวล่ะรู้ผิดป่ะเปียซะแล้วกว่าบ่รู้ผิดน่ะมายิงละเยกองนี่กูมายิงละเยกองนี่ตะจี้ดีกฤษะพอเต็งเล้มะหู้หนอกระเนี่ยเดี๋ยวไอ้อะเพียงเพชรเนี่ยเอาตั้วเลยเฮ้ย ခင်ဗျားတို့ရဲ့အဖြစ်ပြက်တွေကိုကြားတယ်ကျုပ်လည်းစိတ်မကောင်းပါဘူးဒါပေမဲ့စိတ်မကောင်းရုံမှလွယ်လို့ကျုပ်တို့လည်းဘာတတ်နိုင်ပါလဲကျုပ်တို့လည်းခင်ဗျားတို့လိုပါပဲဒါအဲ့ဒီလိုမျိုးအဖြစ်ပြက်တွေအဲ့ဒီလိုဒုက္ခတွေကျုပ်ပါပဲကျုပ်စကားရဲဘော်တွေအားလုံးခံစားခဲ့ရဘူးတွေ့ကြုံခဲ့ရဘူးတွေကဲခင်ဗျားတို့ဘာဆက်လုပ်မယ်လို့စိတ်ကူးတာ ဘာဆက်လောက်ရမှာလဲပူတိုက်ကောင်းရင်ဒီဘွားဒီအခြေအနေမျိုးနဲ့ကျုပ်တို့ရောမှာနေလို့လည်းမဖြစ်တော့ဘူးအဲ့တော့ကျုပ်တို့လှုပ်တင်တဲ့အလုပ်ကိုလှုပ်ရမှာပေါ့ဗျာသိဟုတ်တာပါဗျာကျုပ်တို့အားလုံးကတစ်ချိန်လုံးကစိုးရင်တိုင်းစိုး
မိုက်ချင်တယ်မိုက်ခဲ့ပြီကျုပ်တို့ထောင်ထဲမှာနေတဲ့အချိန်တော့ကျုပ်တို့ရဲ့ဆရာဆိုလည်းဟုတ်တယ်ကျုပ်တို့ရဲ့ကိုကြီးဆိုလည်းဟုတ်တယ်ဒီလူကြီးပြောတဲ့စကားတခုရှိတယ်ဘာစကားများလဲပြောစမ်းပါမိုက်ချင်တယ်လို့မိုက်ပြီးဟဲ့ဆိုလို့ရှိရင်အစွမ်းဆုံးသာမိုက်တော့တဲ့ကျုပ်တို့အားလုံးဒီလေးတွေချင်းကစားတယ်တိုင်းပြည်နဲ့လူမျိုးအတွက်အစွမ်းဆုံးမိုက်မယ်ဗျာကောင်းတယ်တင်းတို့ဘက်ကကြည့်ရင်တော့ကျုပ်တို့ကလူစိုးတွေလူမိုက်တွေတပုံတွေပေါ့ဗျာဒါမဲ့ကျုပ်တို့ဘက်ကကြည့်ရတယ်ကျုပ်တို့ကတိုင်းပြည်နဲ့လူမျိုးအတွက်အသက်ဆုံးပြီးတိုက်ပွဲဝင်နေမြို့ချစ်သူရဲကောင်းနေကျုပ်တို့တိုင်းပြည်လုံးဒုက္ခတွေအမျိုးမျိုးပေးနေတယ်ဒီနယ်ချက်မိစားပါဘူးတင်းတို့ရဲ့နောက်လိုက်ခွေးတွေကိုကျုပ်တို့ရဲ့တိုင်းပြည်တွေကလေခွေးမောင်းလို့မောင်းထုတ်ပြရမယ်ပါပါလာလေဒီကောင်းนี่เบยอ่ะยောက်ละล่ะเนี่ยจนမျိုးนี้ติดแล้วก็တော့ဒီကောင်းเนี่ยฉิจี้โตตัดไปถั่วไปตัวได้กูลูตัดวรันพี่กองนี่ครับทีนี้โนโนดีกองนี่ลูตัดวยันพี่ไม่หุบดีกองนี่ตะบ่งนี่ขึ้นนี่พี่ดีกองเนี่ยมองมีนโตแก่ละได้บ้านนางวีรูแล้วแท้ลูกเลยจนเอาโตปลิ้งแท้โหกูยันชาลาพี่တနေ့ကျရင်ဘီမာကြီးတို့ပါဒီကောင်းနေပြဿနာရှာမှသိကြတယ်အဲ့တော့
ကျွန်တော်မျိုးရီတို့ဘာဆက်လုပ်ရမလဲဆိုတာအမေ့ရှိပါလိမ့်မယ်။မောင်မင်းကျွန်တော်ကိုအမြဲတမ်း question ရောက်တယ်။ဒါကြောင့်မောင်မင်းတို့ဗမာလူမျိုးတွေမတို့တတ်တာ။အခုဒီတပုံကောင်းနေရဲ့တည်င်းကိုကျွန်တော်မြန်ဆုံးသိကျင်တယ်။ Yes sir.ဘုံကောင်းနေရဲ့အကြောင်းကိုကျွန်ုပ်ကိုအမြန်ဆုံးစုံစမ်းပြီးရုပ်ပေးပါဒီရုပ်ကိုရရခြင်းကျွန်ုပ်တို့စစ်ပါတီတက်တင်တဲ့မောင်မင်းတို့ပလိတ်တပ်ဖွဲ့ဖူပေါင်းပြီးဒီကောင်းနေကိုအမြန်ဆုံးချိန်မုံမယ် Yes sir ဒီကောင်းနေရဲ့တင်းကိုကျွန်တော်မျိုးကြီးအမြန်ဆုံးစုံစမ်းပေးပါမောင်မင်းအမြန်ဆုံးကတိတ်ကြတယ်ကျွန်ုပ်သိမခံနိုင်ဘူးဒီကောင်းနေနဲ့အနည်းဆုံးနေရာကိုကျွန်ုပ်တို့တက်တင်ရွှေ့ထားမယ်မောင်မင်းအမြန်ဆုံးစိတ်သိမ်းပါ Yes sirMamino, why not? Yes, sir. Sunshine.ไอ้เจ้านี่ล่ะเดี๋ยวเราแลเจ้าเสียไม่รู้บ่ดูดาวรองเอ็งอ่ะติชุตั่วไว้เว้ยสิดิดวานิกะพยาไว้มาแล้วปลิดเนี่ยสิบบาลีโหเอ็งอ่ะฉะล่ะจีตะบงกองนี่ไอ้ตะดิ้งกูจုတ်ส่งซ้ําค้านน่ะดูจนหนูไม่รู้แลส่งซ้ํามาได้อย่าส่งเมยดาแม้ตรุตะดิ้งกูบลูมาส่งซ้ําลงไม่อ่ะบ่ตะบงกองนี่อ่ะตะดิ้งอมตะมาลงยุบมาได้อย่าส่งเมยတော်စားမှာဗျာခမ ्याव ကိုမေးလိုက်ရင်စင်ကြီးစင်လက်ကြီးကြီးပဲတခင်ယူရှက်တာကျွန်တော်အလုံးချရတယ်ဒီတဘုံကောင်းနေတော်တော်တောင်းနေပါလားဒီတဘုံကောင်းနေကြောင့်ကျွန်တော်ဘာလီစစ်သားတွေနဲ့ပလိတ်တွေအများကြီးကြားသွားပြီအခုဒီကောင်းနေဘယ်မှာရှိတယ်ကျွန်တော်မျိုးတို့လည်းစုံစမ်းပါတယ်တခင်ကြီးရယ်ဒါပေမဲ့ဒီတဘုံကောင်းနေဘယ်မှာနေတယ်ဘယ်မှာစခန်းချတယ်ဆိုတာတော့ဘလို့မစုံစမ်းလို့မရလို့ပါတခင်မောင်မင်းဘာမှစုံစမ်းစရာမလိုတော့ဘူးတောင်တိုစစ်ပါသည်တက်တင်နေပလိတ်တွေအလုံးပေါင်းပြီးဒီကောင်တွေကိုတောင်းနေပြီးရှာမယ်လက်ဆိုင်ပြီ Yes sir မောင်မင်းတို့ပလိတ်တွေကို ready position လုပ်ထားပါ Yes sir headquarter order ကြားလာနေချစ်တော်တို့တောင်းနေပြီးရှာမယ် Yes sirเนี่ยไม่ใช่ป่ะเนี่ยไม่จ้าเลยมาออราจ่าน่ะตอนนี้มีชาเลยไอ้တော့แม้แม็กก็บาดีหลุดท่ามาเลยสรแล้วไม่ติดอ่ะโอเคติบาเลยยาซุบเลยติบาเลยกูไอ้ด้วยบ้ามาบูอ่ะเนี่ยโตจ้วนเนี่ยแลมะมุซูนี่กูจะชาลาไปไอ้ไอ้กูပြောไอ้กิสาเตจาเหรอล่ะเปียเตจามาแล้วหลงเนาะบาโลไม่เตจามาเลยမျက်စိเนี่ยตาอ่ะမြင်แก่ล่ะติจี้ไอ้มาอ๋อพยาวินเนี่ยมาอ๋อโหลุบเนี่ยနေတာမဟုတ်ဘူးဟိုအမြောက်ကောင်ပါသေးတယ်အဲ့ဒါမင်းတို့စိတ်ဘူးလာပြောတာဒီလောက်လဲစိတ်ဘူးနေကြမှာနဲ့ကိုတင်းရတင်းတို့အင်ကဘလောက်ပဲများပါစေဒီကျုပ်တို့ရဲ့တတ်တိနဲ့ကျုပ်တို့ရဲ့စိတ်ဓာတ်ကိုတော့တင်းတို့မနိုင်ပါဘူးဗျာဝိသေဒီကောင်เนี่ยလှူရှာမှုအချိန်เนี่ยဘလို့ရှိဘလို့ရှိရမလဲမင်းတို့စကံကိုမတွေ့တအောင်ရှာပြီးတော့အပြတ်ချိန်မုံးမယ်လို့နည်းနည်းပြူပြီးကကျင်းနေတယ်ကွာဘိုးတိုင်ကောင်ချိန်နေရတော့ခင်ဗျားကြားတဲ့အတိုင်းပဲနော်အဲ့တော့ကျုပ်တို့အားလုံးပါဆက်လုပ်ကြအေးကွာဒီကိစ္စကိုကျုပ်တို့ခေါင်းအေးအေးနဲ့စဉ်းစားဖို့လိုလိမ့်မယ်စဉ်းစားစရာမလိုပါဘူးဘိုးတိုင်ကောင်ဒီကောင်တွေကျုပ်တို့စကံကိုရှာမတွေ့ရင်မှာကျုပ်တို့ဘက်ကတအုပ်မှုရောက်စီစဉ်မှဖြစ်မယ်ဗျညနေမင်းစီစီကဘာလဲကွာငါတို့အားလုံးသိအောင်လည်းမပြောပြအောင်လေကွာ
ဒီကောင်တွေကိုငါတို့လိုချင်တဲ့တက်ကွင်းထဲရောက်လာပရိရဲ့တုံးပြီးတော့ညာကောင်မှာဖြစ်မယ်အဲ့တွေ့ကိုကြီးသိကိုကြီးသိကိုမအားကောက်ပါပဲတဲ့ကိုသိကိုသိကြားတဲ့တိုင်းဒီကောင်တွေကိုတက်ကွင်းထဲကိုညာကောင်ကိုလိုလာတယ်ဒါပဲနင်နေအန်ဒီရောများတယ်ကိုသိလိုရင်းပါဘာလို့မလိုရမ်းမှာလဲဗျာကျုပ်လည်းမြန်မာလူမျိုးတယောက်ပါဟာကြမ်းပြည်တဲ့လူမျိုးအတွက်စွန့်စားရတဲ့တတိတွေရှိပါတယ်ဗျကဲကျုပ်ဘာလုပ်ရမလဲပြောThank you.
没得准备干嘛的话，别走，别走，别走，哎呀！老爷，下来，别让人。没办法，没有办法。马路里都怕别人，电动车再漂不了过。哎，我来没有。哎呀，没么来呢，没地方呢，我干别别，我再漂没。要命嘞，他们又不一样。没那个呢，说马里亚没有堵，这边是卖给家的，可这边是卖没说的。你要堵住包括哎呦的堵卖过卖包括风雨完的瓜，这里头没弄太阳，马路阿龙也等，没弄也等的太阳，搞不刮开的，没弄飘开的，没弄太阳，单边的路牛转，风停麦皮，大风几个皮，马路阿龙。单皮的路没有转，这边卖呀哦，这边带呀哦，你侬阿龙，高压都个地。